ဟယ်လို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 အာမင်အမျိုးတွေပြန်ပြီးတွေ့ဆုံအောင်လို့ကျေးဇူးတင်နော်အာအောဝေးအပြားခင်လွတ်လို့မယ်ဟာလေလုယာအာမင်အာမင်အာမင်ဒီနေ့နော်အာမင်ဝန်ထမ်းတွေကရောက်စီတိုင်းပေါ်မှာအပြားခင်အောဝေးအောโอเคမင်္ဂလာပါနော်အတစ်တော့အတစ်တော့နော်အတက်နဲ့ပြည့်တဲ့နှုတ်ကွက်တော်ရမယ်ဟုတ်ပြီနော်ဆိုဘုရားပြန်ပို့တဲ့နေ့မှာပြန်ဆုံကြမယ်အာမင်ဆွတ်တောင်းပါမ
ုတောင်းဆုတောင်းဆရာမလေးကိုလာဖို့ရှိတယ်အထူးဖြင့်เนาะဝိညာဉ်တွေဒုတိယเนาะပြောမယ်ဆိုရင်ဝိညာဉ်တွေတကယ်အတွင်းเนาะအတွင်းပါဖြစ်လေအတွင်း deep cleaning လုပ်ဖို့လိုတယ်เนาะဆရာပမာကြီးကကိုယ့်အကြောင်းကိုသိတယ်ဟုတ်ပြီเนาะကိုတကယ်ဒီချိန်မှာစာငတ်တယ်ဒီချိန်မှာတကယ်တန်ရှင်းခြင်းကိုလိုချင်တယ်เนาะတကယ်လည်းလိုအပ်တယ်အခုချိန်မှာเนาะအားလုံးသိတဲ့အတိုင်းပဲเนาะကိုဘလို့တက်ရှင်လဲဆိုတော့ကိုသိဆုံးမယ်โอเคဆိုတော့နေစဉ်ရဆက်ကိုသက်တာမှာကိုဘလုံးမမကြော်လောင်းနိုင်တဲ့အရာရှိတယ်မဟုတ်လားဟုတ်ပါတယ်လူတိုင်းမှာဟုတ်တယ်မလားဝက်ကန်โอเคကျေးဇူးတင်တယ်ဆိုတော့ဆွတ်တော့မှာဖျားပိုးရင်ဆရာလာမယ်ဆရာထိုင်းလဲသွားမယ်เนาะမနေ့နေ့ကเนาะပြောမယ်ဆိုရင်ဆရာဒီကနှုတ်ဘတ်တော်အွန်လိုင်းကနေဆရာဝင်ခဲ့တယ်မနေ့ကဆရာပြောပြီးပြီเนาะတကယ်ဗုဒ္ဓဘာသာစစ်စစ်ကနေပြီးတော့ဒီဆဲ့နှုတ်ဘတ်တော်နားထောင်နေရင်လည်းသူ့တက်တာမှာနှုတ်ကပတ်တော်အစ်စ်ကိုရတဲ့ခါဘာဖြစ်သွားလဲသူ့တက်တာမှာတကယ်ပဲเนาะနှုတ်ဘတ်တော်စစ်ဆိုတော့အဲ့ဒါပဲဘာဖြစ်လဲအယိုးတွင်းခြေစီကိုထုတ်ချင်းခွဲလာတော့ဘာဖြစ်လဲကျွန်မဗုဒ္ဓဘာသာပါတဲ့ဒီနေ့ဆိုင်ဘာဖြစ်လဲယေရှုခရစ်တော်ပြောင်းလက်ခံယုံကြည်ပါတော့မယ်တဲ့ဟာလေလုယာသူကလည်းဘာထက်ရေးလာလဲဆိုတော့သူလည်းအဲ့ဒီเนาะဆရာပေးတဲ့ဒီဗတ္တိစာကိုသူရက်ခံနေတယ်ဒီရှင်နဲ့ပြုတဲ့ရောင်တနောဘုရားဘာသာကဘာမှနားလည်ရမဟုတ်ဒါပေမဲ့သူ့ထဲမှာဝိညာဉ်တော်ကအလုပ်လုပ်တယ်တွေ့လားဒီအရာကိုဒီလွတ်မြောက်ခြင်းတဲ့အရာဒီအရေးပြအတွင်းအရေးပြလီးခြင်းတဲ့အရာအတွင်း deep cleaning လုပ်ခြင်းတဲ့အရာကိုသူလုပ်ခြင်းတယ် okay အဲ့တော့ဆရာမြန်မာနိုင်ငံကြီးတော့မသွားနိုင်ပဲသွားလို့မြန်မာနိုင်ငံမှာနေတာဒါပေမဲ့ဆရာထိုင်းတော့ဒီဆရာသွားမယ်သွားပြီးတော့เนาะထိုင်းမှာလည်းစောင့်နေတဲ့သူတွေရှိတယ်เนาะဒီဗတ္တိဇံကိုခံယူခြင်းတဲ့သူတွေရှိတယ်နိုင်ငံသီးသီးမှာစင်ကာပူမှာလည်းရှိတယ်ဆရာသိတယ်အများကြီးလူတွေလွတ်မြောက်ခြင်းလုပ်တယ်တကယ်စစ်မှန်လည်းလွတ်မြောက်ခြင်းလုပ်တယ်ဒါကြောင့်မလို့ဆရာဒီထိုင်းမလေးရှားစင်ကာပူเนาะအဲ့ဒါတွေကိုသွားဖို့ဆရာဟောဖြစ်တာလေအခုဆွတ်တောင်းနေတယ်အဲ့တော့ဆရာကြီးပဲဆွတ်တောင်းလို့မရဘူးတကယ်เนาะဆရာကိုတကယ်ဘုရားရဲ့ဝိညာဉ်အသက်เนาะလွတ်မြောက်ခြင်းရာကိုစံငတ်ပြီးအဲ့ဘက်ကခံယူခြင်းတဲ့သူတွေတောင်းဖို့လိုတယ်โอเคဒါကြောင့်မလို့ဟုတ်လားမလားနှစ်ခုဟာเนาะဒါမှမဟုတ်သတိမှာအလို့ဖြစ်တာဟောပြီးတော့အဲ့တော့အောက်ကလည်းလာဖို့လိုတယ်အပေါ်လည်းလာဖို့လိုတယ်ပြောချင်တာဘာဖြစ်လဲနှစ်ဖက်စလုံးကစံငတ်စွာဖြင့်ဆွတ်တောင်းဖို့เนาะအဲဆံငတ်စွာဖြင့်ဘုရားသခင်ရှာမှာဆွတ်တောင်းမလို့တယ်ဟုတ်ပြီနော်အဲ့လိုဆွတ်တောင်းတဲ့ကဘုရားသခင်လှုပ်လို့မယ်တကယ်ပဲနှုတ်ကွက်တော်ဆင်ထုတ်တဲ့ခါမှာဘာဖြစ်လဲဗုဒ္ဓဘာသာစစ်စစ်ကဒီနေ့ဘာပြောလာလဲအာကျမတို့ခံယူပြစေနော်ကျမတို့တကယ်ယေရှုဘုရားကိုလက်ခံယုံကြည်ပြီကဲကြည့်ဒီအွန်လိုင်းကနေဆရာလွတ်တာနော်ဒါတရားဟောရသွားလို့နေရမဟုတ်ဘူးဒီကနေပဲဘုရားကလွတ်လိုက်ဆိုတဲ့အချိန်ဘုရားပြောတဲ့အောင်ဆရာလွတ်လိုက်တယ်ဝိညာဉ်တော်ကချက်ချင်းလှုပ်လို့တယ် right okay အဲ့တော့မချစ်တော်ရရောက်စီတိုင်းဒီနေ့ဆရာပေးခြင်းနဲ့နှုတ်ဘတ်တော်လေးရှိတယ်ဒါကြောင့်တော့နှုတ်ဘတ်တော်သွားရအောင်ဆိုတော့ဒီနေ့နှုတ်ဘတ်တော်ကပြောလဲဆိုတော့အားလုံးသိတဲ့အတိုင်းပဲเนาะရှမသက်ခရံခန်းစဉ်မဿဲ6 24ကိုကြည့်အောင်ဟုတ်ပြီเนาะမဿဲ6 24ကိုကြည့်အောင်ဘာပြောလဲနှုတ်ဘတ်တော်အဘယ်သူမြတ်တခင်နှုတ်ဆေကိုမခံနိုင်ဟုတ်ပြီเนาะဒီနှုတ်ဘတ်တော်ကြောင့်ကြည့်သိပြီးသားဖြစ်တယ်ချားဖို့ပြီးသားဖြစ်တယ်ဒါပေမဲ့ဒီနေ့အဲ့နှုတ်ဘတ်တော်ရဲ့အသက်ကိုသင်သက်တာမှာခံစားမှာဖြစ်တယ်အာမင်ဒီနှုတ်ဘတ်တော်ရဲ့အသက်ကိုသင်ခံစားမှာပြန်ပြောမယ်နော်မဿဲ6ငွေ24မှာအဘယ်သူများတခင်နှုတ်ဆေကိုမခံနိုင်ဘယ်နှုတ်လဲနှုတ်ဆေကိုမခံနိုင်ဘူးတဲ့တခင်တူကိုမုံ၍ဟုတ်ပြီနော်တူကိုချစ်မြည်တဲ့ဟုတ်ပြီနော်တခင်တူကိုမိခိုး၍တူကိုမခံမညာပြုမီဟုတ်ပြီနော်သင်တို့သည်ဖယားခင်အဆေကို၎င်းလော်ကီစီစိန်ဤအဆေကို၎င်းမခံနိုင်ကြဟာလေလုယအေးဒီနေ့နောက်ကျတဲ့နှုတ်ဘတ်တော်ဟာအယောက်စီတိုင်းအတ္တမှာအတ္တတစ်ခုအတ္တဖြစ်မယ်။အာမင်နှလုံးသားတကာဖွင့်တာဟုတ်ပြီနော်။ဘာလို့ဘုရားကြီးရဲ့ဝိညာဉ်တော်ကလာပြီ။နောက်တော့ဝိညာဉ်တော်ကပြောခဲ့တဲ့အောင်ဆရာဆွဲမှာ။အဲ့တော့ဘာပြောလဲဒီနေ့နှုတ်ဘတ်တော်အဘယ်သူများတဲ့။ဆောနှုတ်ဘတ်တော်စရာကြီးတလုံးစီကြီးဆိုင်းယူရတံပြန်လာတာအယံလာလို့အယံလာတယ်။အယံလာဆိုတာလေအယံတိတ်ပဲရှိရဆိုင်းကြီးပြန်လာတာ။ဘာပြောလဲအဘယ်သူများဆိုတာဘယ်သူမှနော်ပြောချင်တာအတိတ်ပဲကလူတဦးတယောက်များဘာဖြစ်လဲဖယတခင်နှုတ်ဆေကိုခံလို့မရဘူးဘယ်လူမှခံလို့မရပြောချင်တာလူမှရင်တခင်တဦးဆေပဲခံလို့ရတယ်အတိတ်ပဲဟုတ်တယ်နော်ဘာလို့ဆိုတော့အဘယ်သူမြလို့ပြောရတဲ့ဆိုတော့လူသားအလုံးကိုပြောရတာအဘယ်သူမြ
သခင်နှစ်ဦးစီခံလို့မရဘူးဟုတ်ပြီနော်သခင်မနှစ်ဦးလဲတဦးပဲတဦးပဲဟုတ်ပြီနော်ဒါကတော့အလုံးဂျာဘူပိသားပြီဖြစ်တယ်ဒါမဲ့ရေဘူးရအပြင်ဆရာဒီနေ့နည်းနည်းလေးဒီတိုင်းဆွတ်ထုတ်မယ်โอเคနော်ဘာပြောလဲအဘဲသူမြသခင်နှစ်ဦးအစီကိုဘာဖြစ်လဲမခံနိုင်ဘူးတဲ့ပြီးတော့ဘာပြောလဲသခင်တဦးကိုမောင်း၍ဗမာစကားကိုတရားဖတ်တော့သခင်တဦးဘာလို့မောင်းတာတော့မောင်းရမယ်ပြီးတော့ဘာသခင်တဦးကိုချင်းမယ်အချင်းနဲ့အမောင်းအလင်းနဲ့အမောင်းအဖြူနဲ့အမဲဟုတ်တယ်နော်နော်အဲ့တော့အခုဘာပြောလဲသခင်တဦးရှိတယ်အဲ့နှစ်ဦးလုံးစေခံလို့မရဘူးတဦးကတော့ဘာလို့မောင်းရမယ်တဦးကိုချင်းရမယ်တဦးကိုချင်းရင်ပြောကြတာတဦးကိုမောင်းမယ်ဟုတ်ပြီနော်နောက်တစ်ခုဘာပြောလဲသခင်တဦးကိုမိခုံမယ်တဦးကတော့မခံမညာပြုမယ်နောက်ဒီစကားကအမှန်တန်နဲ့နဲ့တယ်ဟုတ်ပြီနော်ဆိုတော့နဲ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 ့ကိုရေးထားတာဒါရေးထားတဲ့ဆရာကြီးကဆရာယူရတာเนาะဗမာလူမျိုးမဟုတ်အမေရိကန်လူပြူကြီးစစ်စစ်ကရေးထားတာဆိုတော့အသုံးနှုန်းတဲ့စကားတွေကိုကြည့်လိုက်ကျွန်တော်တို့မြန်မာတွေတော့မှမြန်မာစစ်စစ်ကိုတော့ရေးခိုင်းရင်ဒီလိုထွက်မှာမဟုတ်ဘူးโอเคမြန်မာစကားကိုစာကိုတက်ပြီးတော့မြန်မာစာဘွဲရတဲ့သူတွေရေးပါဆိုတော့ဒီလိုမျိုးထွက်မှာမဟုတ်ဘူးသူကဝိညာဉ်တော်ကပါတယ်ဝိညာဉ်တော်ကရေးခိုင်းတယ်ဆိုတာသိတာဟုတ်ပြီနော်အမှန်တန်နဲ့နဲ့တဲ့စကားလေးတွေကလာလဲလာလဲတုံးထားတာလဲအရန်ကောင်းလဲဟုတ်ပြီနော်ဘာပြောလဲအဘဲသူမြတခင်နှူးအစီကိုမခံနိုင်ဘူးတဲ့တခင်တူကိုမောင်းမယ်တူကိုဘာဖြစ်လဲချစ်မယ်တခင်တူကိုမိခိုမယ်တူကိုမခံမညာပြုမယ်မခံမညာဆိုတာသိတယ်နော်မခံမညာဆိုတာရိုင်းရိုင်းပြောရင်လေရိုင်းရိုင်းဆိုင်ဆိုင်ကိုပြုတာအဲဒါကြောင့်ကျွန်တော်ခုဒီနေ့ခေတ်စကားနဲ့ပြောရင် right မခံမညာဆိုတာမပြောတော့ပါဟုတ်ပြီနော်ဆိုလုံးဝဟုတ် don't care ပဲတော့ okay နော်ဆိုတော့တင်းတို့ဒီတဲ့ဘုရားခင်အစီကို၎င်းနဲ့လာပြီလော်ကီစီစဉ်အစီကို၎င်းမခံနိုင်ကြဘူးဒါကြောင့်ဒီနေ့ဒီဟာလေးကိုနေနှုတ်ကတော့အားဖြင့်ဇာတ်သက်တော်ကိုဆင်ခြင်ရအောင်ဘုရားဘာပြောလဲဘုရားဘာပြောလဲတခင်တို့စီမခံနိုင်ဘူးတဲ့ဒါဆိုရင်မိတ်ဆွေတင်းပနတင်းကတခင်မနဲ့ဦးအစီကိုခံနေတယ်ကဲဒီနေ့ဆင်ခြင်ရအောင်တင်ရပန်တခင်မနဦးစေုခန်းနဲ့တင်မှာတခင်ဘနဦးရှိနေလေဒါကိုကြည့်အောင်တော့နှုတ်ကပတ်တော်ကတော့ကောင်းမြင်တဲ့မြေကြီးမတီတော်လဲငါစကားတီးတယ်โอเคပြောပြီသားပြီးတော့ဘာဖြစ်လဲနှုတ်ကပတ်တော်ကောင်းမြင်တဲ့မြေကြီးမတီတော်လဲသူ့စကားတီးတယ်လို့နှုတ်ကပတ်တော်နဲ့กินလို့တဲ့အရာဝိညာဉ်တော်နဲ့กินလို့တဲ့အရာတခုမှမရှိဘူးကြော်ပြီးလုံးလို့မရဘူးလုံးပြီးလုံးမရဘူးခြံပြီးလုံးလို့မရဘူးပြောနေတဲ့သဘော right so ဝိညာဉ်တော်နဲ့ကင်းလို့တဲ့နေရာလည်းမရှိဘူး so နှုတ်ကပတ်တော်နဲ့ကင်းလို့တဲ့နေရာလည်းမရှိဘူးအခုဖြစ်နေတဲ့အရာအလုံးကဖခင်ရဲ့နှုတ်ကပတ်တော်တဲ့အတိုင်းဖြစ်နေတယ်ကမာကြီးမအစာရည်စာခေါင်းပါမယ်တဏ္ဍာရဲ့တဏ္ဍာကဆစ်ဖြစ်မယ်အချင်းချင်းမုန်းကြမယ်တတ်ကြမယ်ဖခင်အကုတ်ပါပြီးနှုတ်ကပတ်တော်နဲ့ကင်းလို့တဲ့နေရာတခုမှမရှိဘူးမယုံကြည်လိုက်လူတွေကနှုတ်ကပတ်တော်မသိတော့အချိုးနေတာဒါပေမဲ့ဆရာတော်ကပြောနေတယ်နှလုံးသားအရေးပြားတိချင်းကိုခံယူဓမ္မပြားဒိတ်ဆိုတဲ့ရောက်ခံရမယ်ပြားလေးစော်ပါလေဖယားခင်ဖွင့်ပြထားတဲ့အ내တိတ်ပဲဖယားရဲ့နှုတ်ပတ်တော်ရှင်းဖြစ်လာမယ်အ내တိတ်ပဲသင်သိရမှာနှုတ်မဆိုသင်မသိဘူးအခုဘာလဲဖြစ်နေနှုတ်ပါဖြစ်လာအောင်လည်းကြောက်နေတချို့ကနှုတ်နှုတ်ပတ်တော်ဖတ်လိုက်နှုတ်ပတ်တော်တိုင်းမဲ့အကုန်ဖြစ်နေကဘာကြီးရအဲ့ဒီတိုင်းဖြစ်နေတာအကုန်ရှင်းပြီလားဒါနဲ့ကြော်လွန်ပြီးလွန်ပြီးဖြစ်နေရလည်းမရှိဘူးခြံလေးဖြစ်နေတာမရှိဘူးအကုန်လုံးကွတိโอเคဆိုဒီနေ့လည်းဘာပြောလဲဘယ်သူပဲဖြစ်ဖြစ်သခင်နှုတ်စေခံလို့မရဘူးတခင်တူတော်မင်းမောင်းရမယ်အတိတ်ပဲကတူတော်မင်းချစ်ရမယ်ကဲကျွန်တော်မေးကြည့်မယ်ဒီမှာမိန်းမနှစ်ယောက်ယူလို့ရလားကဲပြေကြည့်နှစ်ယောက်မပြောနဲ့တချို့ဆိုလာပြောတယ်ဆရာတယောက်တောင်တော်တော်ချေရောလက်ကောလန်နေပြီလေအဲ့လိုလူလည်းရှိတယ်โอเคတယောက်တောင်ချေရောလက်ကောလန်ကျိုးဆိုရင်ဆရာရဲ့ဒီတယောက်နဲ့တော့စပေးမရှိတော့ဘူးလို့ဟလာအမျိုးမျိုးကတော့ဒါတွေကတော့တချို့ကလည်းဂျုံလုပ်ပြီးပြောရလဲရှိပါလေတကယ်လည်းရှိတယ်โอเคတယောက်နဲ့ကိုလက်လံနေရသူလည်းရှိတယ်မားပြီတဲ့မိမယူမိတယ်ဆိုတော့အဲအဲ့ဖွဲ့ရတော့တတ်ရှိတယ်ဟုတ်ပြီနော်ဟောဆရာက negative ပြောတာမဟုတ်ဒီနေ့လူတွေတကယ်ကိုခံစားနေရတဲ့ reality ရောက်ဆရာပြောပြတာဟုတ်ပြီနော်အဲ့တော့မိမနဲ့ရောက်ယူလို့ရလားမရဘူးမရဘူးမလုံနဲ့မရဘူးပြဿနာတက်မှာပြဿနာတက်မှာဘလောက်သဘောထားကြီးနေပဲပြောပြောတိမ်ထဲမှာမိမနှစ်ယောက်ခေါ်တင်လို့ကြည့်လိုက်မရဘူးတော့ရရနေဆိုတော့ဒါကတော့ဒါကတော့ဖခင်ရဲ့သဘောတော့မဟုတ်ဘူးဒါဖခင်ရှင်ကလာတဲ့မြစ်တံလေတော့မဟုတ်ဘူးဒါစာတန်လောက်ထားတယ်ဖခင်ကတော့မရဘူးဖခင်ကဘာဖြစ်လဲတဦးပဲတယောက်ပဲโอเคလူအာဒံကိုဖခင်ဖန်ဆင်းတာမိမနှစ်ယောက်မှဖန်ဆင်းဘူး
ဟာအတိုင်းကတော့အကောင်ကြီးအကြီးမို့လို့ဟာငါပေးတဲ့ကောင်ကြီးကတင်မလားဟာငါထည့်ထားတဲ့အိုင်းနေတိတ်များတော့ဘုရားသခင်မိမနှံအာရန်အတွက်တော့မိမနှံနှစ်ရက်တော့ငါဖန်ဆင်းမလို့ကြာစီမရှိဘူးအာရန်အတွက်အထောက်မပစ္စည်းတဲ့လူမိမတယောက်ပဲဖန်ဆင်းတယ်ဟုတ်ပြီနော်ပြောချင်တာပါလဲဆိုတော့ဘုရားလုပ်တာတွေကကြုံလုံလို့မရအောင်ဆရာပြောချင်တာ right ဆိုတော့အခုဒီနေ့လည်းနှုတ်ဘက်တော့ဗာပြောလဲမဿဲ6ငယ်24မှာအဘယ်သူမြဘယ်သူမြပြောမယ်ဆိုရရင်ပါဘယ်ကောင်မြဘယ်သူမြဟာအတိဗျာဘာဖြစ်လဲတခင်နှုတ်စီခံလို့မရအောင်အဲ့တော့ဗာပြောလဲအောက်ဆုံးမှာဗာပြောလဲဆိုဘုရားရှင်အစီကို၎င်းနဲ့လောကီစည်းစိမ်အစီကို၎င်းမခံနိုင်ကြဘူးလေဒါဆိုမိစေရိုးရိုးလေးပဲနှုတ်ဘက်တော့အဆုံးမှာဗာပြောလဲဘုရားရှင်အစီလောကီရဲ့အစီဒါဆိုမိစေဒီနေ့ကျွန်တော်တို့ကဘယ်ရာနောက်ကိုလိုက်နေလဲဘယ်ရာနောက်ကိုကျွန်တော်တို့အစီခံနေလဲရိုးရိုးလေးပဲတင်လိုက်နေရာကအဲ့ဒါအစီခံနေတာပဲအခုဆရာထွန်းထွန်းကြည့်ဆရာထွန်းထွန်းအသက်ရှင်ပြီးနေ့စဉ်လိုက်နေတာအဲ့ဒါဘာလဲအဲ့ဒီရာအစီခံနေရာပဲကျွန်တော်ငွေချမ်းသာဖို့လိုက်နေရမဟုတ်ဘူးကျွန်တော်ပညာတတ်ဖို့လိုက်နေရလည်းမဟုတ်ဘူးโอเคကျွန်တော်ဥစ္စာကျွယ်ဝဖို့နာမည်ကြီးဖို့ကျွယ်ဝဖို့ချမ်းသာဖို့လည်းကျွန်တော်အသက်ရှင်တာမဟုတ်ဘူးကျွန်တော်အသက်ရှင်တာကျွန်တော်မိသားစုအသက်ရှင်တဲ့နှုတ်ကတော့ပြောမယ်တိကောခန်းကြီး3ငယ်23ပြန်ပြောမယ်ကျွန်တော်မိသားစုအသက်ရှင်တဲ့နှုတ်ကတော့လေးကျွန်တော်ပေးမယ်နော်ကျွန်တော် recipe ပေးမယ်ကျွန်တော်အသက်ရှင်တဲ့နှုတ်ကတော့ရှိတယ်ဒါနေ့စဉ်ဝန်ခံတဲ့ကလေးနဲ့ဆူတောင်းလဲသူတို့တဲ့ကိုလည်းကျွန်တော်ဘာလို့လဲ brain wash လို့လည်းကျွန်တော်ရိုက်တဲ့တယ်ဘာပြောလဲငါတို့မိသားစုလောကမြေကြီးမှာအသက်ရှင်တာဘသူတို့လဲဘာပြောလဲတိကောခန်းကြီး3 23တင်တို့သည်ခရစ်တော်ဖို့ဖြစ်ကြဤဒါပဲရှင်းတယ်ကျွန်တော်ဒါကျွန်တော်ရဲ့တခင်ပဲကျွန်တော်အစီခံတာဒါပဲတင်တို့ဒီဘုသူ့ဘောဖြစ်လဲခရစ်တော်ဘောဖြစ်ကြဤထပ်ဖတ်ရင်ခရစ်တော်ဒီလဲဖယားတခင်အဖို့ဖြစ်တော်မူဤပြီလားဆိုတော့သူကပြောနေတာဗာလဲနှစ်ချက်ပဲရှိတယ်တင်တို့ဆိုကျွန်တော်တို့ပြောတာလူသားတွေအားလုံးယုံကြည်သူအားလုံးပြောတာတင်တို့ဒီဘုသူ့ဘောဖြစ်လဲခရစ်တော်ဘောဖြစ်တယ်ဒါဆိုရင်ဗာပြောလဲခုနမဿဲ6အငယ်အစုံလေးကိုဖတ်ကြည့်လိုက်တင်တို့ဒီဖယားတခင်အစီကို၎င်းလောကီစည်းစိမ်အစီအကိုလောက်မခံနိုင်ကြဒါဆိုရင်အတိတ်ပဲရပါတယ်ကျွန်တော်မိသားစုကကျွန်တော်နဲ့ကျွန်တော်မိသားစုကခရစ်တော်အတွက်နော်ခရစ်တော်အတွက်အသက်ရှင်နေခရစ်တော်နိုင်ငံတော်အတွက်နိုင်ငံတော်အဖအတွက်နိုင်ငံတော်အရေးအတွက်ကျွန်တော်အသက်ရှင်နေဆိုရင်ကျွန်တော်ဘုသူ့အစီခံတာလဲဖယားခင်တို့အစီခံတာပေါ့ဒါရိုးရိုးလေးပဲဖြစ်ရ right ဒါပေမဲ့တချို့အလုံးမဟုတ်ဘူးဟာငါနာမည်ကြီးဖို့ငါချွေဝဲဖို့ငါပညာတတ်ဖို့ဟာငါတို့ကဂုံရှိဖို့ငါတို့ကလောကမှာဘာဖြစ်ဖို့ဆိုရင်ဒါဆိုရင်ဘယ်ဘက်ရောက်သွားရင်လဲဒီနီခရစ်တော်တည်းမဟုတ်တော့ဘူးဘယ်ဘက်ရောက်သွားလဲလောကီဘက်ရောက်သွားပြီဒါဆိုဘုသူ့အစီခံတာလဲလောကီအစီကိုခံနိုင်ပဲရိုးရိုးလေးပဲရှင်းရှင်းလေးပဲဘုရားရဲ့နှုတ်ကတော့ဟုတ်တယ်နော်ဒီမှာဘုရားရဲ့နှုတ်ကတော့ပြောတယ်ရိုးရိုးလေးပဲတခင်တို့အစီခံလို့မရဘူးတဦးကိုမောင်းမယ်တဦးကိုချင်းမယ်ရှင်းတယ်နော်ပြီးတော့မှပြတဦးကိုမိခိုးမယ်တဦးကဘာလဲမခံမညာပြုတယ်ဆရာတော်တော့ခရစ်တော်အတွက်အသက်ရှင်တယ်လို့ပြောတဲ့ကမှာကျွန်တော်ဘုသူ့မိခိုးတာလဲခရစ်တော်ကိုမိခိုးတာရှင်းနေတာပဲဘယ်လာစားနေဘယ်လောကစီးပွားတွေဟလာဘာတွေဘယ်သူကအလှငွေတွေကျွန်တော်ဒါတွေမမိကုန်ကျွန်တော်တို့မိသားစုနေ့စဉ်အသက်ရှင်တာခရစ်တော်တို့အသက်ရှင်တယ်ဒါပဲကျွန်တော်ဒါပဲဝန်ခံပြီးကျွန်တော်ဒီတိုင်းပဲအသက်ရှင်တယ်အဲ့တော့ကျွန်တော်ရဲ့အသက်ရှင်ခြင်းကနှလုံးသားမှန်တော့နှုတ်ကတော်မှာဘာလို့သွန်မြည်လဲသင်တို့ဒီဘာဖြစ်လဲတခင်တို့ဘာဖြစ်လဲမိခိုးတယ်ဖယောင်းမိခိုးတဲ့သူဖြစ်သွားတယ်ဖယောင်းမိခိုးဖယောင်းတောင်းမမြူလားတောင်းမမြူတော့အခုကျွန်တော်မိမရှိတယ်ဆရာမလည်းလဲကျွန်တော်မိမမိမဆိုယောက်ျားဘာလို့မိခိုးတာမဟုတ်လားမိခိုးတာဟုတ်တယ်နော်တကယ်လည်းမိခိုးတယ်တရားဝင်ဆရာမလို့တစ်ခါကျဆရာဘာလို့ဆိုတော့မိထိုးရတယ်ခါလေကောင်းမောင်းတော့မောင်းကြောက်တယ်လို့ဘာလို့ free way မောင်းမြောက်ကျော်လွတ်ပြီလားမောင်းမိထိုးရတယ်မောင်းအမှန်ဘာမို့မမောင်းရတာမို့မိခိုးခြင်းလားခိုးလဲဆိုတော့တွဲတွဲလောင်းခိုးခြင်းလား no မောင်းမလို့မဟုတ်တယောက်ထဲနဲ့လွတ်နိုင်ရမယ်တို့ကတော့ဟိုဘာလဲကြီးမအသက်ကြီးမကျွန်တော်ကအမေရိကရောက်လာလေဒီမှာကြီးတဲ့ကလေးတွေမဟုတ်ဘူးပြောချင်တာဗျာကျွန်တော်တို့ကလေးတော်မှာကလေး3ယောက်ရှိတယ်ကျွန်တော်ကလေး3ယောက်တော့မြန်မာပြည်မှာမွေးတာဒီအမေရိကမှာမွေးတာမဟုတ် born in Burma เนาะကျွန်တော်ကကလေး3ယောက်တော့ born in Burma ကျွန်တော်သားကြီးကရှင်ဘကူမှာမွေးတယ်ကျွန်တော်သမီးလေးကဘာလဲဟိုမှာအာဘာလဲဘာခေါ်လဲကျွန်တော်တို့ထားလိုက်ပါလို့ဗျာကျွန်တော်မေ့ပြီအာလွတ်တော်နာကလေအဲအဲ့မှာမွေးတယ်သမီးနှစ်ယောက်ကနော်တားရရှင်ဘကူမှာမွေးတယ်ဘာလဲအာကြောင်မြောင်ဟုတ်တယ်နော်ကြောင်မြောင်ဟုတ်တယ်နော်ဆိုကလေး3ယောက်လုံးကဗမိုင်းမှာမွေးတာဒါပေမဲ့ကလေးတွေကငငယ်လေးနဲ့ရောက်လာတော့ဒီကဒီမှာကြီးတယ်ခေါ်တာပေါ့နော်ဆိုတော့ကျွန်တော်တားရောက်တော့ခုနှစ်နှစ်ပဲရှိတယ်တားအကြီးဆုံးတမီးလေးနှစ်ယောက်က6နှစ်ငယ်လေးက2နှစ်ဆိုတော့ဘာပြောဘာမသိသေးဘူးညာသူငငယ်ချင်းလည်းရှိဘူးသ
ကျွန်တော်ကျွန်တော်တာမတငယ်ချင်းမရှိဘူးဘာလို့ခုနှစ်နှစ်ဆိုခုနဘာမှမတိလိုက်ဘူးဗျာသူက6နှစ်ကျော်လေးပေါ့နော်ခုနှစ်နှစ်တော့မပြည့်သေးပါဘူးဆိုတော့ရောက်လာတယ်ဆိုတော့သူတို့ကဒီဗမာပြည်မှာမွေးတယ်ဒီနိုင်ငံမှာကြီးတယ်အဲ့တော့သူတို့ရဲ့ကြီးပြင်းတာကအမေရိကမှာအဲ့တော့သူတို့တင်ယူရတဲ့အရာအလုံးကအမေရိကမှာအဲ့တော့သူတို့ကရဲရင်နေဗျာသူတို့မတူကျွန်တော်တမင်းငယ်ဆိုလဲရဲရင်နေတာလိုင်းကြီးအကုန်ရဲရင်နေသူတော့ရဲရဲလှုပ်ရဲရဲစားရဲဘာလို့သူတို့ကရဲရင်ချင်းရှိတယ်ဒါပေမဲ့ကျွန်တော်တို့အဖေနဲ့မိကြတော့မြန်မာပြည်ရင်လားဒါပေမဲ့ကျွန်တော်ကငငယ်နဲ့ရဲရင်ချင်းရှိတယ်ကျွန်တော်ငကိုနဲ့ thank you ဆိုင်တာမဟုတ်ဒါလည်းဖျားလို့ထားပြီးတာဟာလေလုယာဒါပေမဲ့ကျွန်တော်စနီးတယ်ဆ iam လေးလည်းကြောက်အဲ့လိုမဟုတ်သူကလူရမ်းကြောက်တယ်အကုန်ကြောက်တယ်အလကားနေရဲကားတွေ့နေအောင်ကြောက်တယ်ဟာဘာလို့ကြောက်လဲငါကားပေါ်မှာဘိန်းလည်းမပါဘူးဘာမှငါလည်းလုံးနေသူကအဲ့ဒီရဲကားကြီးနဲ့ရဲယူနီဖောင်းတွေ့ရုံကြောက်တာငငယ်လေးကဆိုဥပမာပြောပြအဲ့တော့ဘာလို့လဲဆိုတကုတ်ကတော့သူကဘာလဲကျွန်တော်ရမ်းမိကိုတယ်တကုတ်တော့ဝယ်ဆိုနေတော့ဝယ်ငါတော့ဝယ်ဟဲ့မဟုတ်လေဒီဟာလေးနေစင်ဝယ်လို့လည်းရဟုတ်တယ်ပါဆုံးလို့ရကားမောင်းဆိုလဲသူကရတဲ့လောက်မိခိုးခြင်းလေအဲအဲ့ဒါပါလေမိမရဲ့တဘောကယောက်ျားကဘာဖြစ်လဲမိခိုးတယ်ဟုတ်တယ်နော်ဒါအများဆုံးအဖြစ်ပဲဆိုတော့မိခိုးတယ်မိခိုးတယ်ဆိုတာဘာဖြစ်လဲအဲတယောက်ကိုတော့မိခိုးတယ်ဆိုတာလုံးဝအားကိုးတယ်ကွဲဟိုဖြစ်တာဆိုတော့ဒီနေ့ကျွန်တော်တို့ကတခင်တူကိုမိခိုးမယ်တခင်တူကိုဘာဖြစ်လဲမခန့်မညာပြုတ်မယ်ဆိုတော့ကျွန်တော်ကခရစ်တော်အတွက်အသက်ရှင်နေဆိုတဲ့ဟာကျွန်တော်မိသားစုဘယ်သူမိခိုးတာခရစ်တော်ပြောင်းမိခိုးတဲ့မိသားစုဖြစ်တယ်အာမင်မတူဘူးတော့ဒါကြောင့်မလို့တကယ်နဲ့ဦးစေခံဒါမှလူတွေအခုဘာဖြစ်နေလဲဆိုတော့အခုခရိယာညာတုံတင်ချင်းမတော့အခုဘာဖြစ်လာလဲဆိုတော့လော်ကီစီးစိမ်ဘက်ကိုလိုက်တာများလာတယ်ဟုတ်လားမသိဘူးဒါအဓိကဒါနော်ပတ်စံဘလို့ရအောင်လုပ်မယ်ပတ်စံအောင်ဘလို့ manage လုပ်မယ်တို့ဟဲ့လားအောင်မြောင်တင်းဘယ်နှစ်ကနေရောက်တင်းရဘလို့ millionaire ဖြစ်မယ်တို့ဆိုတဲ့အရာတွေကတုံတင်မှုတွေတိတ်များလာတယ်အဲ့တော့ဘာဖြစ်လာလဲဆိုတော့တပြေးပြေးနဲ့နှုတ်ကပတ်တော်နဲ့စန့်ကျင်နေပဲရောက်လာတယ်ဟုတ်တယ်နော်နှုတ်ဘတော်နဲ့ပြန်ဆန့်ကျင်ရအောင်လို့ရောက်လာတယ်။ဘာလို့ဖခင်ကပြောလဲ။တင်းတို့ဒီဖခင်သခင်အစေကို၎င်းလော်ကီစီးစိမ်အစေကို၎င်းမခံနိုင်ဘူးတဲ့။မခံနိုင်ဘူးဒါကြောင့်မလို့ဆရာကပြောနေတယ်။အမေရိကန်နိုင်ငံမှာအမေရိကန်နိုင်ငံမှာ prosperity တရားကိုဒီနေ့ခင်မစားတော့ဘူး။ prosperity တရားကလွန်ခဲ့တဲ့အနည်းငယ်လောက်တည်းကဒီမှာရေးလဲခင်စားတာ။နော်အဲ့ဒါကိုဗမာပြည်သားဟိုပါစတာတယောက်က copy လုပ်နေတာ။သူကဒီရည်နားထောင်ပြီးတော့ဗမာပြည်သားတွေကိုချင်းမြန်ထဲတာအဲ့တော့ဘာဖြစ်လဲဆို prosperity တရားလူတိုင်းကြိုက်တယ်ကောင်းလားကောင်းတယ်ဒါပေမဲ့ဘာဖြစ်လဲသလားအဆုံးမှာအဲ့ prosperity တရားနောက်ကိုလိုက်တဲ့ယုံကြည်သူအလုံးကတနစ်ကြတဲ့အခါမှာသူတို့ဘာဖြစ်သွားလဲဒီနေ့ဘာသာမဲ့တွေဖြစ်ကုန်ပြီအမေရိကန်မှာအများကြီးပဲဒီနေ့ဘာသာမဲ့ဖြစ်သွားတဲ့ခရိယာနေချင်းတော့ဘာဘယ်လိုယုံကြည်ခြင်းတော့လဲလို့ prosperity တရားနောက်လိုက်လို့အကုန်လုံးဘာသာမဲ့ဖြစ်ကုန်ပြီကျွန်တော်ပြောပြမယ်လူကညောညာနှုတ်ကတော်သိချာအခုနားတော်ကြီးဆက်တော်ဖွင့်မြာတခင်တော်စိတ်ခံတော်ရိုးအယမ်းရိုးတယ်အယမ်းရိုးရိုးလေးနဲ့နက်နက်လေးပဲတခင်တော်စိတ်ခံလို့မရဘူးဒါကျွန်တော်တို့လူတယောက်နေနဲ့မသိဘူးလားသိတာပဲဒါပေမဲ့သိလို့မရဘူးသိလို့မရဘူးအသက်ဖြစ်ဖို့လိုတယ်အခုခရိယာနေကအသိတော်ရှိတယ်အသက်မရဘူးအဲ့မှာဂျုံပြစ်တာအခုကိုခလေးတွေတိုင်ပတ်ကုန်ပြီမယုံကြည်လိုက်အဲ့ prosperity တရားနောက်ကိုလိုက်တဲ့အခု follower တွေ like လုပ်တဲ့သူတွေခင်ဗျားတို့မှတ်ထားလိုက်မှတ်ထားလိုက်เนาะအဲ့ prosperity တရားကိုအားပေးတယ်ဟလာအဲ့ဒါကိုအရန်လိုက်တဲ့သူတွေခင်ဗျားတို့မှတ်လို့ရအဲ့လူတွေမှတ်ထားလိုက်ဘယ်နေ့ဒီသူတို့ယုံကြည်ခြင်းကဘလောက်ထိသူတို့ယုံကြည်ခြင်းခိုင်မာပြီးတော့ယုံကြည်ခြင်းဘလောက်ထိခံလဲဆိုတော့စောင့်ကြည့်လိုက်ကျုပ်ပြောစောင့်ကြည့်လိုက်ဘာဖြစ်လို့လဲနှုတ်ဘတ်တော်ကပြောတာငွေကိုမတက်မနဲ့တဲ့ငွေကိုဘာဖြစ်လဲမတက်မနဲ့ငွေကိုတက်မခြင်းဘာဖြစ်လဲပြစ္စည်းချင်းရဲ့မူလအရင်းမြစ်အမြစ်မူလဘာဖြစ်လဲအရင်းမြစ်ဖြစ်သလိုနောက်တစ်ခုဘာပြောလဲယုံကြည်ခြင်းတရားလမ်းမှလွဲတယ်အဲ့ဒါနှုတ်ဘတ်တော်ဟေးနှုတ်ဘတ်တော်မှတ်ထားနှုတ်ဘတ်တော်ဘာပြောလဲကောင်းကင်နဲ့မြေကြီးမတီးငါစကားတီးတယ်အတိတ်ပဲပါလေအဲ့ဒီငါပြောတဲ့အတိုင်းဖြစ်ကုန်ဖြစ်တယ်ဖယံပြောတဲ့အတိုင်းဖြစ်တယ်ငွေကိုတတ်မှတ်တဲ့သူကိုချစ်လိုက်အခုအဲ့ prosperity တရားနောက်ကိုလိုက်တဲ့အမေရိကန်တွေအားလုံးအခုအမေရိကန်နိုင်ငံကြဆင်းသွားဘာဖြစ်လို့လဲကဲဆရာပြောပြမယ်အခုအမေရိကန်နိုင်ငံကြဆုံးပြီသိလားကြဆုံးနေတာအခုမှတ်တာကဘာမှာအမေရိကန်နိုင်ငံနံပါတ်1ဘာလို့ဖြစ်လာလဲကဲပြောနှစ်ပေါင်း200ပဲရှိတယ်တတန်းရန်နှုတ်တယ်ဒီအမေရိကန်တိုင်းပြည်ကဆရာပြောပြမယ်နိုင်ငံတွေမှာအများကြီးရှိတယ်ကဘာမှာတကယ်အိုးဘယ်လိုပြောမလဲတမိုင်းမှာတကယ်ဒိတ်ဒိတ်ချဲနော်မဟာဆန်နဲ့ဂန်ဝင်ဆန်နဲ့တကယ်တည်းတည်းတိုင်းပြည်တွေအများကြီးပဲအဲ့ဒါကိုကြော်တက်ပြီးတော့ဒီနှစ်ပေါင်း200အတွင်းမှာအမေရိကန်နံပါတ်1ဖြစ်လာဘာလို့ဖြစ်လာလဲပြောဖျားကိုပက်ပက်ဆက်ဆက်ယုံကြည်လို့
ဖြစ်လာတာဆရာဒီလိုပြောမယ်ဘယ်လိုပြောမလဲဖယားကိုပြက်ပြက်သားသားပက်ပက်ဆက်ဆက်ယုံကြည်လို့သူတို့ဒီထိတ်ရောက်လာတာအဖြေရတာပဲဟုတ်ပြီနော်အခုပါပြလို့အမေရိကန်ဒေါင်းနေတယ်အမေရိကန်ကျဆင်းတယ်အဲ့ဒီယုံကြည်ခြင်းနဲ့ပြက်ကုန်တာဘာမှအပြစ်မပြောနဲ့ရိုးရိုးလေးပဲပြောရင်အများကြီးရှိဒါပေမဲ့ကျွန်တော်ချုပ်လိုက်မယ်မင်းကိုချုပ်လိုက်မယ်တကူပဲဘာဖြစ်သွားလဲအဒီအမေရိကန်တွေလောက်ယုံတာအမေရိကန်တွေဒါကြောင့်သူတို့ကိုဖျားကောင်းကြီးပေးတယ်โอเคသူတို့ယုံကြည်လို့သူတို့ကောင်းကြီးဖြစ်တယ်ဒါပေမဲ့အမေရိကန်တွေနှစ်ပေါင်းများစွာဘာဖြစ်သွားလဲယုံကြည်ခြင်းတရားလာမှလွဲကုန်ကြပြီအေးအဲ့ဒါကြောင့်အမေရိကန်ကြောက်ဆုံးတာအခုမှနာဆိုးဖွဲ့ကတက်လာပြီးတော့အခုမှအမကြီးမကြီးအမကြီးမမဲကိုယူပြီးနောက်တထမ်းဟလာနောက်လင်းနေရဖို့သူတို့ချိုးစားနေတယ်ရံဖြစ်ဆရာလည်းမလို့အာကျူဖြစ်ဆရာလည်းမလို့ကျွန်တော်ပြောနေရအကုန် the truth တွေပဲ the truth ပဲအမေရိကန်ချော့ဆုံးလာတယ်အခုတရုတ်တို့ဘာလို့လာပြီးရှင်ပြိုင်ခြင်းနေတော့ဟိုကရှင်ပြိုင်ခြင်းလဲဆိုဘာဖြစ်လို့လဲအမေရိကန်ချော့ဆုံးလို့ရှင်ပြိုင်ခြင်းလားဘာမှရှင်ပြိုင်စရာအကြောင်းမရှိဘူးရှင်းလားမသိဘူးကျွန်တော်ပြောပြီးပြီကက်ဒီလက်ကကက်ဒီလက်ပဲ Toyota Toyota ပဲ Okay ကက်ဒီလက်ကကက်ဒီလက်ပဲဟိုတရုတ်ကတရုတ်ကဘာလဲတရုတ်ကကျွန်တော်နာမည်တော့မသိဘူးတရုတ်ကနာမည်ဘာလဲမြန်မာနိုင်ငံကတော့တရုတ်ကကိုယဉ်သိကြတယ်အစကုံးကြောညာနဲ့ဘာလဲနာမည်ဘာလဲနာမည်လည်းမသိဘူးကျွန်တော်ကျွန်တော်နားလည်လားမသိဘူးနားရှင်းလို့ကိုမရဘူးအာတရုတ်ကလေးရောင်းစိတ်တလောက်ထုတ်ဟိုတမ်းပေါင်းများစွာပဲထုတ်ထုတ်အဲ့ဒါတွေကစည်ရင်မရှိဘူးစည်ရင်မရှိဘူးစည်ရင်မရှိဘူးGM ဆိုတော့မနော်ကဘာမှာ GM เนาะ General Model လို့ခေါ်တယ် GM เนาะအဲ့ General Model ဆိုအမတမခန်းရတဲ့ကားကမ္ပဏီကြီးနိုင်ငံတိုင်းက respect ပေးရတယ် GMO နိုင်ငံတိုင်းက copy လုပ်ရတယ် GMO ကြည့်လားသူတို့ရဲ့ကောင်းကြီးကမတူတော့မတူ Okay ဆိုရှင်းလို့မရဒါပေမဲ့အခုဘာဖြစ်လို့ရှင်ပြန်ခြင်းတွေလောက်ချင်တာပခုံးတွေလာတိုင်းနေတာဒီနိုင်ငံကြဆင်းလာလို့ပခုံးလာတိုင်းလို့ရတာဒါပေမဲ့တိုင်းလို့တော့မရပါဘူးနည်းနည်းလာတိုင်းတယ်မှာဒါပေမဲ့မရသေးပါဘူးဒါပေမဲ့ကျွန်တော်ပြောပြတာဥပမာโอเคဘာဖြစ်လို့ကြာဆင်းလာလဲဘာဖြစ်လို့ကြာဆင်းလာလဲအမေရိကန်တွေလောက်ယုံတာအမေရိကန်တွေနော်ဘိုးဘွားတွေဘလို့ဖယားကိုပက်ပက်ဆက်ဆက်ယုံလာလဲဖယားကိုဘလို့ပက်ပက်ဆက်ပေးလာလဲအဲ့ဒီယုံကြည်ခြင်းမှာသူတို့နှစ်နေရာပြောနံပါတ်1ဖြစ်တယ်ဖယားချီးမြောက်တယ်ကဘာမှာနံပါတ်1 country ဖြစ်လာတယ်ဒါပေမဲ့သူတို့အခုဒီနေ့ down ပြီဘာလို့ down လဲယုံကြည်ခြင်းလမ်းကလွဲလို့ down တာဒါကြောင့်အခုပြန်ပြီးတော့မလုပ်နေလဲအမေရိကန်အဖြူတွေပြန်ဆွန်းနေပြီအခု revival ပြဖို့မျောလဲယုံကြည်ခြင်းသားတွေကိုပြန်ထည့်နေတာမယုံတော့ဘူးအဖြူတွေဘာလို့လဲဒါနောက်လိုက်တယ်လေဘာလို့လဲ prosperity တဲ့ hey prosperity ကလိုက်ဆရာအောင်မလို့ကျွန်တော်တို့ကငကိုတွေက prosperity သားတွေ hallelujah ကောင်းကင်နဲ့မြေကြီးကိုဖန်ပိုင်သားတဲ့ဖခင်ရဲ့သားသမီးဘာဒီနဲ့ချမ်းသာကြဘာမှမရှိဘူးအောင်ချမ်းသာခြင်းအဲ့ဒီကောင်းငင်နဲ့မြေကြီးကိုပိုင်တဲ့ဖားရဲ့သားသမီးတွေကျွန်တော်တို့ကချမ်းသာခြင်းဖြစ်အာမင်ဒါပေမဲ့စာတန်ကဘာလို့ twist လုပ်တာတွေ့လားလူတွေကိုထတ်ထည့်လိုက်တာအဲ့မှာလဲသွားတာဒါကြောင့်ဒီတရားကဒီနေ့အမေရိကန်နိုင်ငံမှာခင်မစားတော့ဘူးဂျုံပြစ်သွားပြီမှတ်တာပါ prosperity တရားဟောတဲ့ဆရာတွေ prosperity တရားနောက်ကိုလိုက်တဲ့သူတွေလိုက်တဲ့သူတွေကဘာဖြစ်လဲဘာဖြစ်လဲဘာသာမဲ့တွေဖြစ်ကုန်ပြီယုံကြည်ခြင်းလမ်းကိုစွန့်သွားကြပြီအဲ့ဒီ prosperity တရားဟောတဲ့ဆရာတော်တော်များများထောင်ကျတဲ့သူများတယ်မေးကြည့်လိုက်စင်ကာပူမှာကောင်ဟီးဆိုတာရှိတယ်ကြားဘူးလားကောင်ဟီးတော်တော်များများကတော့ Joseph Prince ပဲသိတယ်အဲ့ဒီ Joseph Prince ရဲ့ senior ကြတယ်စင်ကာပူမှာနော်မေးကြည့်လိုက်ပါစင်ကာပူနိုင်ငံသားတွေသိတယ် Joseph Prince ရဲ့ senior ကြတယ်ကောင်ဟီးဆိုတာရှိတယ်ဆရာကြီးသွားမလုံးနဲ့ကောင်ဟီးတော့ city the city ဘာလဲ city ဘာလဲမသိဘူးသူ့ရဲ့ဟို ministry နာမည် church နာမည်City Harvest လာပါလားထားလိုက်ပါတော့ The City လာပါအခုကဗမာပြည်မှာလောင်း The City ပဲ copy လုပ်တာလေအဲ check ရအဲ့ဒါကောင်ဟီးရဲ့ check နာမည်ကိုယူထားတာစင်ကာပူမှာကောင်ဟီးဆိုတာဖျားလို့ပဲကျွန်တော်ပြောလိုက်မယ်တစ်ချိန်လုံးကအဲ့လောက်ဒီပေါက်တာဒါပေမဲ့ကောင်ဟီးကဘယ်ကိုသွားလဲဖျားတော့လားတုံးတယ်သူကဖျားကိုချစ်တယ်ဖျားကိုဆက်ကတယ်ဒါပေမဲ့တပြေးနဲ့ဘာဖြစ်သွားလဲဖျားချင်းမြောက်တဲ့ချိန်မှာကောင်ဟီးဒီဘာဖြစ်သွားလဲလမ်းလွဲသွားပြီသူ့ရဲ့တုံတင်ခြင်းเนี่ย prosperity တရားသူတုံတင်တယ်ဟာလူတွေလိုက်တာလိုက်တာအဲ့မှာသူ့လောက်သူ့ church မှာလောက်လူများတာမရှိဘူး Joseph Prince ဆိုတာမနေ့တည်းကမှမွေးလာတာမနေ့တည်းကမှပေါ်လာတာ okay new creation church ဆိုတာမနေ့တည်းကမှပေါ်လာတာရရန်ပြောရတယ်အဲ့ဒီကောင်ကြီးကအခုပဲပြောက်သွားရှေ့တယ်အခုလည်းတရားဟောနေ
ဒါဆိုသူ့ရဲ့နှကိုကအောင်မြင်တဲ့နံပါတ်1ပဲရောက်သွားတယ်။အဲ့ဒီကောင်ကြီးခြေထဲရောက်သွားတယ်။ထောင်ကျသွားတယ်မေးကြည့်လိုက်စင်ဝတ်လူတွေအားလုံးသိတယ်။ဘာကြောင့်လဲဒီငွေကိစ္စလဲမိမကိစ္စလဲ။ဒါ prosperity တရားရဲ့နောက်ဆုံးရလကအဲ့ဒါပဲ။အဲ့တော့သူ့နောက်လိုက်တဲ့သူတွေအားလုံးယုံကြည်ခြင်းလမ်းကိုဆုံးသွားကြပြီ။ဒါကြောင့်ဖခင်ကပြောတယ်။ပြန်နှုတ်ဘတော်ဘာပြောလဲ။သင်တို့ဒီသခင်နဲ့ဦးစေခံလို့မရဘူးလေ။ဒါနှုတ်ဘတော်ပြောတာကျွန်တော်ပြောတာမဟုတ်ဘူး။ကောင်းငင်နဲ့မြေကြီးမကြီးမတီးတော့ငါစကားဒီမဲ့ဖယားပြောပြီးသားဘာပြောလဲသင်တို့ဒီဖယားကအစေကို၎င်းလောကီစည်းစိမ်အစေကိုတော့မခံနိုင်ကြဘူးရိုးရိုးလေးပဲ very simple and deep ပြောတဲ့စကားရိုးတယ်ဒါပေမဲ့အင်တာနက်တယ်ဘာပြောလဲသင်တို့ဒီဖယားကအစေကို၎င်းလောကီစည်းစိမ်အစေကိုတော့မခံနိုင်ကြဘူးမခံနိုင်ကြဘူးဆိုတော့ဘာလဲတွားပြီလေဖယားရဲ့ okay okay အဲ့မှာနှစ်ခုရှိတယ်ကျွန်တော်ပြောမယ်ဒီမှာအခုနှစ်ခုပြောတယ်တခင်နှူးကြောင်းပြောတယ်တူးကိုမောင်းမယ်တူးကိုချင်မယ်ဟုတ်ပြီနော်တူးကိုမိခုံးမယ်တူးကိုမခံများပြုမယ်တူးကိုအစိခံမယ်တူးကိုဘာဖြစ်လဲအစိခံမယ်ဟုတ်တယ်နော်နှုတ်ကတော့ပြောတယ်အဲ့တော့မိတ်ဆွေရိုးရိုးလေးပဲရိုးရိုးလေးပဲဆက်ပြန်ပြောမယ်ဘယ်သူကမှဘယ်သူမှဘယ်သူမှဖျားကိုလွန်ဆန်ပြီးသွားလို့မရဘူးနှစ်ခုရှိပါလေဘာနဲ့ပါလေအလိုတော်နဲ့အခွင့်တော်အဲ့ဘာလဲအလိုတော်နဲ့အခွင့်တော်အခွင့်တော်ရှိတယ်အလိုတော်မဟုတ်ရင်ဘာဖြစ်လဲကိုယ့်ကိုရှင်းကိုယ့်ကိုရှင်းဖယားကပြောခိုင်းတာဖယားရဲ့အစီကံဖြစ်ဖို့ပြောတာလောဘီစည်းစိမ်အစီကံဖြစ်ဖို့ပြောတာမဟုတ်ဘူးနှုတ်ဘတော်ရှင်းရှင်းလေးအဲ့ဒါဖယားရဲ့အလိုတော်ဒါပေမဲ့အခွင့်ကတော့ဘာပြောလဲလောဘီစည်းစိမ်ကို၎င်းဖယားရဲ့ဘာဖြစ်လဲအစီကို၎င်းနှစ်ခုတော့ရှိတယ်လေတင်ပါဦးရွေးမယ်เอ้ยလူတွေကဘာကိုရွေးလဲလော့ကီစီးစိမ်ရောင်သွားရွေးတဲ့ကောင်ဘာဖြစ်သွားလဲလူတွေအားလုံးဘာဖြစ်သွားလဲအခုเอ้ยအခုသွားပြီလေဒါကြောင့်မလို့ prosperity တရားကိုဟောတဲ့ pastor တွေအားလုံးရဲ့အဆုံးတက်ကခြေထဲရောက်တယ်အကုန်လုံးရှိတယ် American နိုင်ငံမှာ prosperity တရားကိုကဘာလဲပြီးပက်ပက်ဆက်ဆက်ဟောတာဘာလို့လဲသိလားဆရာကြီး Benny Hinn ဆိုတာရှိတယ်เนาะ YouTube မှာရိုက်ကြည့်လိုက်ပါ Pastor Benny Hinn ဆိုတာအမတန်ကြီးကျယ်အမတန်ကြီးကျယ်ခံထားတဲ့ဆရာကြီးเสีย fully respect ป่ะเนาะだめ तू โกดายพญาโก welcome ต้อมมาย่ะ prosperity อ่ะปะปะเสร็จฮอดอ่ะเนี่ยอกูเตียวเสียงฮอดอ่ะมึงเยเลฮอดอ่ะเลเปียนเวววอซฮอดอ่ะปะสันอูจิงๆแท้แกอ่ะไอ้หลอฮอดอ่ะฮอดเลยได้ฮอดเลยได้ไล่ได้อกูบาพี่เลย तू นอนไล่ได้ तू ตลอดๆเมียๆตะแวะหลอกอ่ะอกูบาพี่ตัวแหละบาพี่ตัวพี่แหละเออกู prosperity นอนไล่ได้ तू นอนมาอะยินโนอ่ะสู้จักมาซู तू นอนมาသူရဲ့တပည့်တရားရှိတယ်ဆိုရင်85ယောက်ကဒီနေ့ဘာဖြစ်သွားလဲဘာသာမဲ့ဖြစ်သွားပြီကြောက်ခိုင်းသွားပြီအစိတ်တော့ပဲကြက်တယ်ဇာတာတာသူတော့မှလိုက်တဲ့လူကအများကြီးစီပါစတာဘယ်နီဟင်းဆိုအမတန်ခမ်းနားတယ်အမေရိကန်မှာအမတန်ခမ်းနားတဲ့ပါစတာကြီးနော်ဘယ်နီဟင်းဆိုနာမည်ကြီးဒီမှာသူ့ရဲ့ကိုယ်အင်ဂျင်တွေချုပ်ပြီးဝစ်လေတာနဲ့ဝုန်းစုံလူတွေလဲတာသူရောက်လာတဲ့အနာရောဂါတွေငြိမ်းတာသူရောက်လာတဲ့အနာရောဂါငြိမ်းတာကျွန်တော်သူ့ပွဲသွားဘူးလေပွဲပေါ်မနေဘူးသူရောက်လာတာနဲ့ဖရား present ကဘလောက်ကြောက်ဆရာကောင်းလဲဆိုဖရားရဲ့ glory ရပါလာတာဘာမှစုမတောင်းသူရောက်လာတာနဲ့ worship တော့မစသေးဘူး worship တော့မတီးရသေးဘူးအနာပြောက်နေအဲ့လောက်ဒီခန္ဓာကြီးကျယ်ဟုတ်ပြီနော်ဒါမဲ့သူဘာဖြစ်သွားတက်သွားတယ်မန်တက်သွားတယ် prosperity ဘက်ကိုလိုက်သွားလင်မယားခွဲတယ်အခုသူမင်းမထပ်ပြီးမှအခုထပ်ပြီးတော့ဘာလို့လဲသူ့ကိုdeposit ဖို့ထပ်ပြီးပြောတယ်လင်မယား꽌တယ်သူလည်းဘာဖြစ်လဲအာရေလေကိုပပဆဆောက်ခါလာနောက်ဆုံးသူဘုရားခင်ရှေ့မှာတူးထောက်တောင်းပန်ပြီးတော့အခုပြန်ပြီးဘုရားကိုပြန်ဝင်ချတဲ့ဘုရားကသူ့ကိုဆက်လက်ပြီးတော့အသက်ရှင်စေတယ်အခုဒီလေဘုရားခင်ကငွင့်ငွင့်လေးတော့အသုံးနေပါဒါပေမဲ့အရင်တော့မသုံးတော့ဘူးโอเคဘာဖြစ်လို့လဲတခင်တို့စိတ်ခံလို့မရဘူးအခွင့်တော်သွားလို့မရဘူးအလိုတော်ကိုမလိုက်ရင်တော့မောလိမ့်မယ်ဒါကြောင့်ချစ်သောမေရောက်စီတိုင်းနေ့ဆရာပေးခြင်းနဲ့ message ကဒီနေ့တခင်တို့စိတ်ခံလို့မရဘူးရိုးရိုးလေးဖျားပြောရဲစကားဒါပေမဲ့ဘာဖြစ်လဲအခုဒီမှာချစ်တော်မြတ်ရောက်စီတိုင်းဒီနေ့ကိုသက်တော်ကိုပြန်ဆန်းစေအောင်ဆရာထွန်းတော်ကခုနတက်တဲ့ခံပေးပြီကျွန်တော်လောကမြေကြီးမှာအသက်ရှင်မှာဘယ်နေသည့်ရှင်လဲမသိဘူးဖျားထားတဲ့နေသည့်ဖျားချီဆောင်ခြင်းမဲ့နေသည့်ကျွန်တော်ကဘာပဲလဲကျွန်တော်ပြောပြီးသားတိကောခန်းကြီးတော့23ကျွန်တော်မိသားစုလောကမြေကြီးမှာအသက်ရှင်နေတိုင်းတော့ဘာသာရေးတော်လည်းပေါ့ဂိုင်းကနာရေးလည်းပေါ့အသင်းတော်ရေးလည်းပေါ့ဘာရေးညာရေးမင်းစီရဲ့ပေါ့ကျွန်တော်မိသားစုအသက်ရှင်တာသင်တို့ဒီခရစ်တော်ဘုဖြစ်ကြဣသရေလတိုင်းတေကောခန်းကြီး23ဒီနောက်ကတော့ကျွန်တော်အသက်ရှင်ရင်နောက်ကတော့က
ကျွန်တော်ကလေးကြောင့်ဒါပဲပြောငါတို့မိသားစုအသက်ရှင်တာလောကမြေကြီးမှာပါလေခရစ်တော်နိုင်ငံတော်အတွက်ခရစ်တော်အတွက်ဖြစ်တယ်အဲ့တော့ကျွန်တော်ဘုသူ့မိခိုးလဲခရစ်တော်မိခိုးတာကျွန်တော်ဘုသူ့အစေခံလဲခရစ်တော်အတွက်အစေခံတာဟာလေလုယာဒါပဲကျွန်တော်ကလည်းမသိဘူးโอเคဒါကြောင့်အခုလဲဘုရားပြောခဲ့တဲ့အကြောင်းကျွန်တော်ပြောတယ်ဘုရားလုပ်ခိုင်းတဲ့အရာလုပ်တယ်โอเคနောက်နောက်ကတော့တစ်ခုကြည့်အောင်အမြန်လေးရှင်ယောဟန်ခရစ်တော်ခန်းကြီး18အငယ်36ယောဟန်36 sorry ယောဟန်18အငယ်36ရှင်ယောဟန်18ရှင်ယောဟန်ခရစ်တော်ခန်းကြီး18အငယ်36ဘာပြောလဲယေရှုကတဲ့ကဲလာပြပြီယေရှုကဘာပြောလဲငါ၏နိုင်ငံသည်ဤလောကနှင့်ဘာဖြစ်လဲမဆိုင်ဘူးတဲ့ငါ၏နိုင်ငံသည်ဤလောကနှင့်မဆိုင်ဘူးတဲ့ကဲကဲဒါဆိုရင်ကျွန်တော်ကြည့်အောင်ဟုတ်ပြီနော်ခဏလေးငါ၏နိုင်ငံသည်ဘာဖြစ်လဲဤလောကနှင့်မဆိုင်ဘူးငါ၏နိုင်ငံဒီဤလောကနဲ့မဆိုင်ဘူးတော့ဘာဖြစ်လဲမဆိုင်ဘူးပဲငါ၏ဘာဖြစ်လဲယေရှုကားတဲ့ငါ၏နိုင်ငံဒီဤလောကနဲ့မဆက်ဆိုင်โอเคငါ၏နိုင်ငံဒီဤလောကနဲ့ဘာဖြစ်လဲမဆက်ဆိုင်ဘူးတဲ့မဆက်ဆိုင်တဲ့ငါ၏နိုင်ငံဒီဤလောကနဲ့ဆက်ဆိုင်ရင်ငါဒီယူဒလူတို့လက်တို့မရောက်စေခြင်းကငါ၏လူတို့သည်တိုက်လံကြလိမ့်မည်ယခုမူကားငါ၏နိုင်ငံဒီဤဒီသအရက်နဲ့မဆက်ဆိုင်ဟုမိန့်တော်မူ၏Hallelujah. ကြားရတဲ့ပုံမှာရောက်စီတိုင်းပုံမှာအသက်တပံအသက်ရကြပါသည်။ယေရှုကငါ၏နိုင်ငံသည်ဤလောကနှင့်မဆက်ဆိုင်ဘူး။အဲ့ဒါဘုရားကဘာပြောလိုက်တာလဲ။သူ့ရဲ့အလိုတော်ကိုပြောလိုက်တာ။အကျံစီအလိုတော်ကိုပြောလိုက်တာ။ယေရှုကတဲ့ပေတရုကတော့ပေါလုကတော့ဟိုဂျောလုကတော့ဆောလုကတော့ပြောနေမှာဆို No.အဲ့လိုမပြောယေရှုကယောဟန်18အငယ်36မှာယေရှုကလူလွဲမှာဆိုလို့ဖျားပြောမဆိုဖျားသခင်ကယေရှုကငါ၏နိုင်ငံသည်ဤလောကနဲ့မဆက်ဆိုင်ဘူးလေရှင်းတယ်လို့ဖျားပြောရစကားအပြတ်ပဲအဲ့ဒါဘာကိုပြောနေရလဲသူ့ရဲ့အလိုတော်အကျံစီကိုပြောတာဒီလောကနိုင်ငံတပည့်နိုင်ငံပဲဖြစ်ဖြစ်အမေရိကန်ပဲဖြစ်ဖြစ်အင်္ဂလန်ပဲဖြစ်ဖြစ်ဟလားဟိုဂျပန်ပဲဖြစ်ဖြစ်ဩစတြေးလျပဲဖြစ်ဖြစ်စင်ကာပူပဲဖြစ်ဖြစ်ထိုင်းပဲဖြစ်ဖြစ်ဟိုဗာလဲဟိုဗာလဲဟိုနော်ဝေပဲဖြစ်ဒိန်းမတ်ပဲဖြစ်ဖြစ်ဤလောကကြီးတဲ့ဗာယေရှုကငါ့နိုင်ငံဒီဤလောကနဲ့မဆိုင်ဘူးလေရှင်းတယ်နော်ဘုရားကတွေ့လားယောက်ကသခင်တော်စိတ်ခံလို့ရလားမရဘူးဒါကြောင့်မိတ်ဆွေသင်ပင်နိုင်ငံမှာနေပါလေเออโลกနိုင်ငံထဲမှာအောင်မြင်မှုโลกနိုင်ငံကိုပဲ no way no way ဒီအချိန်မှာမလုပ်နိုင်တော့တယောက်ဆရာထွန်းကပြောနိုင်ငံတော်ကိုရှာနိုင်ငံတော်နောက်ကိုလိုက်လို့ပြောနေတာဖခင်ဘာလို့ပြောနေအဲ့တော့လူတွေကနိုင်ငံတော်မသိဘူးဘာလို့မသိလဲနှလုံးပြအရေးနှလုံးသားအရေးပြအလိမခံတဲ့သူကဘယ်တော့မှနိုင်ငံတော်မသိဘူးမသိဘူးနှလုံးသားအရေးပြအလိချင်းမခံလို့မသိဘူးနိုင်ငံတော်ဆောင်ပါမှမသိဘူးအဲ့နေတော့ခရစ်တော်ကအဲ့တို့တည်းမှာရှိပြောတယ်ခရစ်တော်ဒါကျမ်းစာရင်လာရုပ်ပြတယ်တို့မသိဘူးအဲ့ဒီရတာကိုမသိဘူးโอเคဒါကြောင့်ဆရာတော်ကပြောတယ်နှလုံးသားအရေးပြအလိခံတဲ့သူကဘာဖြစ်လဲများစွာသောအကျိုးကိုခံရတယ်တဲ့ဝါရောမသုံးမှာပြောထားတယ်နော်ဟမ်ရောမဥစ္စာခန်းကြီးသုံးငယ်နှစ်မှာဖတ်ကြည့်လိုက်ဘာဖြစ်လဲအရေးပြနှလုံးသားအရေးပြားအရေးပြားလိချင်းကိုခံတဲ့သူနဲ့မခံတဲ့သူနဲ့ဖြောင်းမှတ်သူတို့လို့ဘုရားသခင်ကဖြောင်းမှတ်သောသူတို့ပေးလာတော့မှန်တယ်ဒါပေမဲ့နှလုံးသားအရေးပြားလိချင်းကိုခံတဲ့သူကလေများစွာသောအချိုးကိုခံရတယ်ဝါပြီးတော့ဘာဖြစ်လဲထူးမြတ်တယ်တဲ့ Oh my God မတူးတော့မတူးတော့ညီကိုမောင်တော့ဒါကြောင့်အခုအသက်တာမှာကျွန်တော်မြင်တာနဲ့ရှင်တာအရင်ရေးကြည့်တယ်ဒါကြောင့်ယေရှုကဘာပြောလဲငါ၏နိုင်ငံဒီဤလောကနဲ့မဆက်ဆိုင်တဲ့ကပြီးွားပြီပွဲရသိနေပြီစကားငါ၏နိုင်ငံဒီဤလောကနဲ့ဆက်ဆိုင်နေငါဒီယူရလက်သို့ယူရလူတို့လက်သို့မရောက်စေခြင်းကငါ၏လူတို့ဒီတိုက်လံကြလိမ့်မယ်တွေ့လားငါ၏လူတွေတိုက်လံမယ်ဒါကြောင့်မလို့ယခုမူကားငါ၏နိုင်ငံဒီဤဒေတာအရက်နဲ့မဆက်ဆိုင်ဟုမိန့်တော်မူ၏ဟာလေလုယာဒါကြောင့်ခြေတော်မှာရောက်စီတိုင်းဘုရားကနှစ်ခုပြောရတော့အဖွင့်မှာဗာပြောလေယေရှုကတဲ့ငါ၏နိုင်ငံသည်ဤလောကနဲ့မဆက်ဆိုင်ရှင်းတော့နောက်ဆုံးမှာဗာပြောလေယခုမူကားဆိုအခုပြောနေတာငါ၏နိုင်ငံသည်ဤဒေသအရက်နဲ့မဆက်ဆိုင်ဟုမိန့်တော်မူ၏
ထပ်ပြောတယ်ထပ်ပြီးမိတ်တယ်ဒါကြောင့်ဒီလောကထဲမှာဥစ္စာကျွယ်ဝဖို့ချမ်းသာဖို့ကျွယ်ဝဖို့ဒါတွေကိုမိတ်ဆွေခေါင်းနဲ့မထားနဲ့เนาะเนาะဘာပြောလဲအေးဒီမှာနောက်ဆုံးနှုတ်ကတော့တူတက်ပါမယ်တုတ်တန်ကျန်ခန်းကြီး78ဟုတ်ပြီနော်ပြီးတော့မှဆရာအဆုံးတက်မယ်တုတ်တန်78မှာဘာပြောလဲငွေရတဲ့တော်သူကတဲ့ငါစည်းစိမ်သည်ခိုင်ခန့်သောမျိုးဖြစ်၏မြင့်သောမျိုးရုံးနှင့်တူသည်ဟုထင်တတ်၏တေချာပတ်တော့တုတ်တန်78ငွေ7မှာငွေရတဲ့တော်သူကတဲ့ငါစည်းစိမ်သည်ခိုင်ခန့်သောမျိုးဖြစ်၏မြင့်သောမျိုးရုံးနှင့်တူသည်ဟုထင်တတ်၏တဲ့7မှာငွေ7မှာပျက်စီးခြင်းအရင်၌လူသည်တဲ့စိတ်မြင့်ခြင်းနေရာဂုံသည်အရင်၌နှိမ့်ချခြင်းနေရာရှိ၏ဆက်သောမှာအကျိုးအကြောင်းကိုမစစ်မီအမှုစီရင်သောသူသည်မိုက်သောအပြစ်အဆက်ကွဲရသောအပြစ်ရှိ၏ကြားရသောနှုတ်ကပါတော်ရောက်စီတိုင်းပေါ်မှာအသက်တပံဒီနှုတ်ကပါတော်၏အသက်ကိုရကြပါစေအာမင်ငွေရတဲ့သူကဘာဖြစ်လဲငါစည်းစိမ်ကားတဲ့ခိုင်ခန့်တဲ့မျိုးဖြစ်တယ်သူကထင်တယ်ဒါပေမဲ့ခုနနှုတ်ကပါတော်ဘာပြောလဲငါဤနိုင်ငံကဤလောကနဲ့မဆိုင်ဘူးတဲ့အဲ့မြေကြီးတွေကနေထွက်နေတဲ့ငွေကိုသူကဘာဖြစ်လဲခိုင်ခန့်သောမျိုးလို့သူကထင်နေတာအဲ့ဒါညံနေတယ်လို့ခေါ်တယ်အဲ့ဒါမှတ်ထား wisdom ဆိုတာတခါလေးကျွန်တော်ရည်ကျင်နေအကြောင်းခင်ဗျားတို့တက်တဲ့အကြောင်းတွေနဲ့သတိထားအောင်เนาะသင်မင်းတဲ့သူတွေကိုယ်တိုင်က wisdom တော့တကယ်ရှိတာလားမရှိတာလားသင်ချာလဲကြည့်အောင် okay နာမည်ရတက်ထားတာ share ပဲ okay wisdom ဆိုတာအဲ့ဒါကျွန်တော်ပြပြမယ် wisdom မရှိတဲ့ကောင်ဘာဖြစ်လဲငွေရတဲ့တာငါရဲ့ခိုင်ခန့်တဲ့စီးစိမ်ငါရဲ့ခိုင်ခန့်သောမျိုးငါရဲ့ ministry อ่ะငါရဲ့ငါလုပ်တာတော်တော်ငွေနဲ့ငွေနဲ့တော်ငွေနဲ့တော်ခိုင်ခန့်နေတာငွေနဲ့ခိုင်ခန့်နေတာအဲ့ငွေရပါရလားမြေကြီးတွေကလာတာဖယားကငါရဲ့နိုင်ငံကဤမြေကြီးနဲ့လောကမြေကြီးနဲ့မဆိုင်ဘူးတဲ့ဟာအယံပြတ်တယ်နော်အယံမြင့်တယ်အယံမြင့်သွားပြီဒါကြောင့်မှတ်ထားမှာနှုတ်ကတော့ဘာပြောလဲဖယားကြီးနိုင်ငံတော်စကားမှမတည်ဘူးတဲ့မှတ်တာမှတ်တာဖယားနိုင်ငံဘာမှမတည်ဘူးလေစကားမှမတည်ဘူးတကောမှတည်ဟာလေလုယာအတ္တမတည်တယ်ပြောကြတာတကောစွာเนาะအတ္တမတည်တယ်တကြောက်ကူတူလေးလူတွေဟာအတ္တကိုမရတော့ကီနောက်လိုက်တာအားကြောင့်မို့ prosperity တရားတော့လိုက်တယ်လို့နောက်ဆုံးဘာဖြစ်သွားလဲငွေရတတ်တဲ့သူကဘာဖြစ်လဲယုံကြည်ခြင်းလမ်းကနေလွဲတယ်ဒီမှာငွေရတဲ့သောသူကငါစည်းစိမ်သည်ခိုင်ခန့်သောမျိုးဖြစ်၏တဲ့တော်တော်အရင်ခိုင်ခန့်နေတာဒါပေမဲ့အဲ့ဒါတွေကဘာဖြစ်လဲဘုရားသခင်ရှေ့မှာဘုရားနဲ့မဆိုင်ဘူးတဲ့ဘု து စေခံနေလဲအဲ့ဒါလောကရဲ့လောကီရဲ့အစေကိုခံနေတာလောကီစီစီကိုစေခံနေတာဝိညာဉ်မျက်စိမြင်နိုင်ကြပါစေဝိညာဉ်မျက်စိမြင်နိုင်ကြများများ share ပေးပါဒီနှုတ်ဘတော်များ share ပေးပါသင် share ပေးလဲလို့ဝိညာဉ်လုံးလွတ်မြောက်သွားရင်အဲ့ဒီချိုးတင်လဲခံစားမှာဖြစ်တယ် hallelujah ဆရာဒီမှာပြောပြမယ်ဆရာဒီမှာချီးတဲ့လူတွေတောင်းတဲ့ချီးပြီးရှိပါတယ်ဝင်ကြည့်ပြီးတော့ share တာတွေတားနေတယ်ဆရာမကြိုက်ဘူးเนาะအလုံးဝပေးစရာလည်းမလိုဘာပြီးဒါပေမဲ့ခင်ဗျာ cloud တွေတခုကနေ share တဲ့အလုပ်လေးတော့လုပ်ပေးပါဆရာဒါလေးတော့ request လုပ်ပြစီ okay နော်ဒါလေးတော့ဆရာတောင်းဆိုမယ်ကျန်တာလေးဆရာမတောင်းဆိုဘူး okay like and share လေးတော့လုပ်ပေးသွားပါ share လေးတော့လုပ်ပေးသွားသင်အလကားတော့မကြည့်ပါနဲ့နော်နှုတ်ပတ်တော့ဆိုဘာပြောလဲဝယ်လို့လို့ပြောတယ်ဒါပေမဲ့ကျွန်တော်မဝယ်ခိုင်းပါဘူးသင် like လေးတော့ share ပေးလိုက်ပါ share ကျွန်တော်ရဲ့နှုတ်ပတ်တော့ဝင်ကြည့်ရသူအရောက်စီတိုင်းကျွန်တော်ပြောပါလူတောင်းနဲ့ချီပြီးတော့200 300လောက်တော့ share လေးတော့ရှိသင့်တယ်ဟုတ်တယ်မလား viewer တွေကတော့တောင်းနဲ့ချီ1000နဲ့ချီရှိပြီးတော့ share က450ဆိုတာဒါကတော့နည်းတစ်ခု something တော့ round နေတယ် okay အဲ့ဒါလေးတော့ကျေးဇူးပြုရဝိသစုနော်ကိုညီပေးပါကျေးဇူးပြုရနော်โอเคငွေရတဲ့တော့သူကဘာပဲငါစည်းစိမ်သည်ခိုင်ခန့်တော်မျိုးဖြစ်တယ်တဲ့မြင့်သောမျိုးရုံးနဲ့တူသည်ဟုထင်တယ်တဲ့ပြီးတော့ဘာပြောလဲပျက်စီးခြင်းရင်၌လူသည်စိတ်မြင့်ခြင်းနေရာပျက်စီးခြင်းရပါလေလူကစိတ်မြင့်မှတ်တာကအယံမမြင့်တဲ့ကောင်တွေကစိတ်ရင်မြင့်တယ်အရင်နေတဲ့ကောင်လေးကဘာဖြစ်လဲစိတ်ကရင်မြင့်တယ်ရပ်လောကကဘာမှာဘာဖြစ်လဲဘာမြင့်လဲအရက်ကတော့6ပေမရဘူးမ5ပေ5လက်မှမရတယ်ဒါပေမဲ့စိတ်ကတော့ဘာဖြစ်လဲမလေးကျန်းစာမှန်တယ်နော်ကျန်းနှုတ်ဘတ်တော့အရင်မှန်တယ်နော်ဘာဖြစ်လဲပျက်စီးခြင်းအရင်နိုင်တဲ့လူသည်တဲ့သူခွေးတော့မပြောလူကိုပြောတာပျက်စီးခြင်းအရင်နိုင်လူသည်တဲ့စိတ်မြင့်ကြီးဤနေရာတဲ့ကောင်းတရေအရင်နှိမ့်ချကြီးနေရာရှိတယ်တဲ့တော့စိတ်ကမြင့်နေတာအရက်ကတော့နှိမ့်နေသိမကျွန်တော်အားလုံးနှိမ့်နေအဲ့မပြောတော့ပါဘူးကျွန်တော်ပြောရရင်ရှောက်ထိကုန်ပြီ okay အဲ့တော့ဘာဖြစ်လဲစိတ်ကတော့မြင့်တယ်အဲ့တော့မိတ်ဆွေကျွန်တော်ပြောပြမယ်ဒီနေ့ဘုရားဘာပြောလဲ
တခင်နှုတ်ရဲ့စိတ်ခံလို့ရလားမရဘူးမရပါဘူးဘာပြောလဲနောက်ဆုံးမှာဖယားရှင်အစီကို၎င်းလော်ကီစီးစိန်အစီကို၎င်းမခံနိုင်ကြခံနိုင်လားမခံနိုင်မခံနိုင်ဘူးဒါကြောင့်ချက်တော့ရောက်စီလိုက်ဒီနေ့ကျွန်တော်တို့တက်တာမှာဒီနေ့ဒီချိန်ခါမှာကျွန်တော်ဘာပဲရှိလဲဖယားရှင်ရဲ့အစီခံဖို့ပဲရှိတယ်ဒါကြောင့်မလို့လော်ကီရာတွေကိုခေါင်းထဲထုတ်လိုက်ပါလောကမှာအောင်မြင်မယ်လို့ကြွယ်ဝမယ်လို့ချမ်းသာမလို့မစ်ဆွေအမြင့်ဆုံးသောဖယားဖန်ဆင်းခြင်းဖယားနော်နိုင်ငံတော်ဆိုတဲ့ဘုရားကိုတည်တည်တာလေရရင်တရားကဘာလောကမှာအကျွယ်ဝဆုံးသောအချမ်းသာဆုံးသောသူရဲ့အချမ်းသာဆုံးသောသူဟာကျွယ်ဝသောသူအောင်မြင်သောသူတင်မဲ့ဖြစ်တယ်။အာမင်။ဒါပဲလေ။ဒါပဲပေါ်လာတာစိတ်တယ်လားရှင်လို့ရတယ်။ right အသက်တာမှာအသက်ပဲလို့တယ်။ဒါကြောင့်ဆရာပြောပြီးပြီလောကမှာပတ်စံချမ်းသာပါလေဆိုရဲလူတွေအကြောက်ဆုံးပါလေ။သူတို့အသက်တိမ်မှာအကြောက်ဆုံးပဲ။အသက်ကိုဝင်ဝင်နဲ့ဝင်လို့ရလား။မရဘူး။မရဘူးမရဘူး sorry ပဲဒါကြောင့်ဖယားဘာပြောလဲငွေရတတ်တဲ့သူကနိုင်ငံတော်ကိုဝင်ခဲ့တယ်ဒီကောင်နေနိုင်ငံတော်လည်းမရောက်တော့ရှောမှာမယုံကြည်လိုက်ရှောကိုရှောမှာဘလို့သိမလဲဆိုတော့စောင့်ကြည့်လိုက်အနာရောဂါတွေနဲ့သိမလား accident ဖြစ်ပြီးသိမလားဒါမှမဟုတ်သူတို့ငွေချမ်းသာတော့သူများတတ်လို့သိမလားလောက်ချန်ချင်းနဲ့သိမလားသိတော့သိမှာဘာလို့သူကနိုင်ငံတော်ဝင်ခဲ့တော့ဆိုတော့ तू က rapture မပါတော့ဘူးခြေဆောင်ချက်မပါဘူးတခါလဲဆရာပြောမယ်ငွေရတတ်တဲ့သူကပြောမယ်တခါလေဆရာလေးအကုန်ပြောမယ်ဒါနောက်ဆုံးသောအချိန်ပဲငွေရတတ်တဲ့သူကလည်းနိုင်ငံတော်ကိုဝင်ခဲ့တယ်အတိတ်ပြပါလဲနိုင်ငံတော်နဲ့ဝင်ရအောင်နိုင်ငံတော်နဲ့မဝင်ရတဲ့သူကချီဆောင်ချက်မှမပါဘူးတခါလေပြောမယ်ဆရာဒါပေမဲ့ तू ယေရှုခရစ်တော်ပြောင်းယုံတဲ့အတွက်ကယ်တင်ခြင်းတော်ရှိတယ်ဒါပေမဲ့ तू ဒုက္ခပေါင်းစုံဖြတ်ပြီး तू သိမယ်သိရမယ်သိပြီးတော့မှသူကသူ့ရဲ့ဝိညာဉ်ကငရဲတော်မသွားဘူးကဲတင်ချင်းလို့တော့ရှိတယ်။ Okay ။ငွေရတဲ့သူငွေရတဲ့သူဒါကျန်တဲ့ကြားမျိုးပြောတာ။ငွေရတဲ့သူကနိုင်ငံတော်ဝင်ရအောင်။ဝင်ခဲ့တယ်ဆိုတော့မဝင်။မဝင်ဘူးဆိုတော့သူကသွားပြီဒုက္ခနဲ့ပြည်ပြီ။အဲ့မှာဆရာခုနပြောလို့ပေါ့။နော်လောကကဘာလဲ။ရပါလဲ။ဘေးဥပါဒိကာလနာလေကာလနာလေလာရင်အဲ့လူတွေကိုအရင်ဆုံးထိတာပဲ။ကာလနာဆိုတာကာလမှာပေါ်လာတဲ့ယောဂါလေ။အေးအဲ့ငွေရတဲ့ကောင်အရင်ဆုံးထိတာ။အရင်တော့ဟိုနဲ့ချောင်းဆိုးပြီးတော့အမမတ်စီတက်တယ်ပြောယောဂဖြစ်ပြီတို့လားမရဘူးအဲ့ဒါငွေရတဲ့ကောင်တွေ့ရနော်ဘာလို့ငွေရတဲ့ကောင်နိုင်ငံတော်တော့မရှိဘူးနိုင်ငံတော်ထဲမှာမရှိကာလနာတွေလာရင်အဲ့ကောင်တွေအရင်ဆုံးဖြစ်တယ် Okay အများဆုံးဖြစ်တယ်မယုံကြည်တဲ့သက်သေရှိတယ်ဆရာဘယ်သူမှမပြောဘူးလူတိုင်းပဲကြည့်လိုက်ဘာလို့လဲသူကနှုတ်ကပတ်တော်ကကောင်းမြင်တဲ့မြေကြီးမတီးတော့ငါစကားတီးတယ်ဘုရားစကားကုန်ပြောပြီးသားငွေရတတ်တဲ့ကောင်ကပြောမစို့လော်ကီစီစဉ်ကိုတက်မှတ်ပြီးအဲ့ဒါကိုပဲအစိခံတဲ့ကောင်ကနိုင်ငံတော်မဝင်ရဘူးတဲ့အဖြစ်အဖြစ်အဝါအတိတ်ပြန်ဒါပဲနိုင်ငံတော်တွေမရောဘာမှမလုံးချုံကာလနာလဲခမောင်မကွက်ကဘူးဟိုမှာသူများလာတိုက်လဲဘာဖြစ်လဲမကွက်ကဘူးနော်အက်စီဒန့်ဖြစ်လဲခမောင်ဖေးမှာရောငါရလဲဖေးမှာအသေးပေါင်းဆုံးဘယ်နဲ့ဖေးမလဲပဲရှိတယ်ရှင်းတယ်လို့ဆရာတော်ပြောတာဘာလို့လဲအတိတ်ပြန်အဲ့လိုပဲလေငွေရတဲ့သူနိုင်ငံတော်လည်းမရအောင်ခင်ဗျာလုံခြုံရေးမရှိတော့ဘူးဒါကြောင့်ဆရာတော်ကနိုင်ငံတော်အော်နေရလကားမဟုတ်ဘူးအခုလာပြီးအဆိုးဆိုးတွေပဲခဲကြီးဆိုးရုပ်တဲ့ကာလာတဲ့တမချန်းစာကကောင်းလာမယ့်ကာလာလို့မပြောဘူးအဲကြောင့်ဟာကဘာကြီးကောင်းလာဖို့မြန်မာပြည်ကောင်းလာဖို့အမေရိကန်ကောင်းလာဖို့ no ဆွမတောင်းနဲ့ဆွမတောင်းနဲ့ဖျားဆွတောင်းခိုင်းတာယေရုရှလင်မြို့ညင်ဝှမှုရအောင်ဆွတောင်းကြလော့အဲ့ဒါကိုတောင်းအဲ့ဒါကိုတောင်းအဲ့ဒါကိုတောင်းတောင်းခိုင်းတာကိုတောင်းရင်တင်းနဲ့တိမိသားသူဖျားကယ်လိမ့်မယ်ဖျားလွတ်ချင်းပေးမယ်မတောင်းခိုင်းတာလေးရှောက်တောင်းရင်တော့ကွက်ကိုကွမ်းအဲ့မှာအမကွမ်းကွမ်းကွမ်းအဲ့လိုပြောလို့မြစ်တာမထားခိုင်းတာမဟုတ်ဆရာပြောနေတာကနှုတ်ပတ်တော်မှာပါလေဒီနေ့နှုတ်ပတ်တော်နဲ့ပြပြသားအသက်ရှင်ရမယ်အချိန်မရှိတော့ဘူးနှုတ်ပတ်တော်နဲ့ပြပြသားအသက်ရှင်ရမယ်နှုတ်ပတ်တော်ကဘာလို့ကြည့်လဲဖျားရဲ့လိုတော်ပါလေအခွင့်တော်ပါလေအခွင့်နဲ့မသွားနဲ့သေလိုက်မယ်အလိုတော်တိုင်းသွားအလိုတော်တိုင်းသွားရင်ဖျားကယ်ဒီမှာကြည့်တကယ်နဲ့ဦးစေခံလို့မရဘူးတဦးကိုမုံမယ်တဦးကိုဘာဖြစ်လဲချစ်မယ်တဦးကိုမခတ်မညာပြုတ်မယ်တဦးကိုဘာမိခိုးမယ်ဘာပြောလဲလောကီစည်းစိမ်ကိုမင်းအစေခံမလားဖယောင်းကျင်စေခံမလားသူပြတ်တယ်နှုတ်ဘက်တော့အရန်ပြတ်တယ် right အဲ့လိုလောကီစည်းစိမ်ခံကြတယ်ရတယ်ခံအဲ့လိုလောကီစည်းစိမ်ခံတဲ့ကောင်လေးဘယ်လိုအသေးဆုံးနဲ့တည်တယ်ဆိုတော့မိစေကြည့်လိုက်ကြည့်လိုက်ဖယားပြောပြီးသားဖယားတရားတယ်ဆရာထုံးထုံးကိုးကွယ်တယ်ဖယားတရားသောဖယားတရားမဟုတ်ဘူးတရားသောဖယား okay မတဲ့ oh sorry ပြားလေးကြံခိုင်းနေတဲ့စနေမှာဘာပြောလဲငါသည်အလင်းမြတ်လာမယ်တဲ့နော်ငါသည်အလင်းမြတ်လာဘာဖြစ်လဲငါသည်အကျိုးပြစ်ကိုဆောင်ရည်သည်ဖြစ်၍လူအသီးသီးတို့အားဖယားစကားရမ်းမိုက်တယ်လူအသီးသီးတို့အားလူတွေကိုပြောတာတလိမ့်ဆာမှာခွေးမပေါဘူးအသက်ရှိတာဘာမှလူပဲ
လူအသီးသီးတို့အားမွတ်စလင်လည်းမပေါဟင်ဒူလည်းမပေါခရစ်ယာန်လည်းမပေါဘာသာတရားမပေါလူအသီးသီးတို့လူတိုင်းကိုပြောတာလူအသီးသီးတို့အားမိမိတို့အကျင့်အတိုင်းဆက်ပေးမယ်ဘာယူလာလဲဖေဟာအကျိုးလည်းပါတယ်အပြစ်လည်းပါတယ်အကျိုးအပြစ်ကိုဆောင်ခဲ့တယ်တဲ့ဆောင်ခဲ့တယ်ဆိုတာယူလာတာဖေဟာဘာဖြစ်လဲလူအသီးသီးတို့ကအခုသင်မလို့အခုလောကမှာတက်ရှင်တယ်တခင်နှုတ်စိတ်ခံလို့မရဘူးတဲ့ဖခင်ကပြောတာမတ်သဲ6ငွေ24ပြဖတ်အဘေသူမြတဲ့ဗုဒ္ဓဘာသာတွေမွတ်စလင်တွေဟင်ဒူတွေခရစ်ယာန်တွေမပြောဘူးလူသားဝိညာဉ်ရှိတဲ့လူတွေကိုပြောနေတာဘာပြောလဲဖခင်ကအဘေသူမြတဲ့အလူကိုပြောတာလူမယင်ဘေသူဘေလူမြတခင်နှုတ်စိတ်မခံနိုင်ဘူးတဲ့ခံလို့လည်းမရဘူးခံလို့မရတူဦးမိမနဲ့ရောက်ပေါလို့မရကြာခုနပြောပြီးပြီခင်ဗျာဒီတယောက်ကိုယူရင်ဟိုတယောက်ကိုဆွတ်လို့ဟမ်အခုကျမှအမလဲချစ်ပါဆိုယူလာခလေး3ယောက်လည်းရောက်တော့ရပြီးတော့အမေရိကန်တွေရောက် Facebook တွေကောက်ဖွင့်ပြီးတော့ဟဲ့ဘယ်ကနေပေါ်လာလဲငယ်ကြီးစားလဲအဲ့လေအဲ့တော့ချက်တင်လို့ရချက်တင်လို့ရနေဘာဖြစ်လဲအဲသရာတရားတွေရောမြစ်တာတရားတွေပြန်ပွားလာအချစ်တစ်တပံမွေးပွားခဲ့ပြီးအဲ့မှာပွဲအမင်္ဂလာဝင်အောင်မိသားစုမရဘူးအင်ရဟာတောင်းချမ်းပြီမိသွားပြီဖုန်းထဲမှာမိသွားပြီငယ်ချင်းဟောင်းနဲ့ပြန်ချက်တင်လုံနေတာအမလေးအဒီမိမဩရပါလေငါလဲနင့်နင့်မိမဖြစ်နေပြီခလေးသွင်းရောက်မိတော်ဖြစ်နေရပါလေနင့်အရင်ချစ်ခဲ့တဲ့ချိုက်ခဲ့တဲ့ဟိုခင်ခဲ့တဲ့သူပဲရတယ်မေပါလေယောက်ျားရင်နင့်ကနေအေးစေးအဲ့ဒါသူနဲ့ဟန်ကောက်လို့မလာဘူးခင်ဗျဓာတ်နဲ့ထိုးကမှာ sorry ပဲတခင်နေဦးတခင်နေဦးတခင်နေဦးစေခံလို့မရလို့မိမလည်းလာမလုံးနဲ့ okay မိမတွေအားလုံးကမယုံမရှိနဲ့โอเคတံပိုးရှိတဲ့မိမအဖိုးဖြတ်လို့မရတဲ့မိမပညာရှိတဲ့မိမကတော့ sorry ပဲမဟုတ်တာဝေစားရင်ဝေစားမယ်โอเคကြံတဲ့ရတော့ဝေမစားဘူးရှင်းတယ်နော်အဲဒါဒီသဘောတရားတော့ခင်ဗျမပြောင်းလဲဘူးသူကသူခစ်ကလာလိုက်တိတ်ပန်ခစ်ပဲဖြစ်ဒါနေမပြောင်းလဲတဲ့လူတွေအများကြီးပဲမေးကြည့်လိုက်မေးကြည့်လိုက် sorry ပဲ sorry ပဲမရဘူးနှစ်ဦးထားလို့မရဘူးအဲ့ဒါကျွန်တော်ပြောတာမဟုတ်ဘူးမောင်ဖခင်ကပြောပြီးသားတခင်နှစ်ဦးစေခံလို့မရဘူးပြောကျင်တဲ့ဒိဗျာဘယ်သူရဲ့နှစ်ဦးမှဟောလို့မရဘူးအေးမင်းလိန်နာတော်လို့မသိတော့ရမယ်တိသွားတဲ့နေရာတော့ပွဲသိမ့်ပြီလားဟမ်အဲ့ဒါဆုံးအိမ်ထဲမှာဆရာပြောပြီးပြီနော်ဟိုမှာမိမယောက်ျားကိုညအိမ်နေနဲ့ဓာတ်နဲ့ထိုးတာအဲဒီနိုင်ငံမှာအများကြီးပဲအများကြီးဘာဖြစ်လို့လဲမိမနှစ်ယောက်ထားလို့မရဘူးထားလို့မရဘူး sorry ပဲ sorry ပဲမရဘူးဒါဘာလို့ပြောဒီနှုတ်ဘက်တော်အဆအစိုးရပြောပြီးသားအဘယ်သူမြတ်သခင်တော်ဦးစေခံလို့မရဘူးမခံနိုင်ဘူးဆိုခံလို့မရဘူးပြောချင်တာအဲ့တော့တကူကိုဘာဖြစ်လဲတူဦးချင်းမဲတူဦးဘာဖြစ်လဲခဏလေးရှောင်မယ်အလုံးပြောဘူးတူဦးချင်းမဲတူဦးမုံမယ်အတိအကျပြောပြီးသားအချင်းနဲ့အမုံတူဦးမိကုန်မယ်တူဦးမခံမညာပြုမယ်အပြက်ပြောတာနော်နှုတ်ပတ်တော့ deeply သွားလိုက်ဘုရားခင်ဒီသင်တို့ဒီဘုရားခင်အစီကို၎င်းလောကီအစီကို၎င်းမခံနိုင်ဘူးဘသူအစီခံမှာလဲ sorry ပဲsorry ပဲလည်းကြောင့်ချစ်တော်မရောက်စီတိုင်းလော့ဂီစီးစင်နဲ့မလုံးနဲ့တော့လော့ဂီစီးစင်အောင်တင်လိုက်လို့ရတယ်နော်လိုက်လို့ရတယ်နော်အခွင့်ရှိတယ်ဒါပေမဲ့မသွားပါနဲ့ဆရာထွန်းချစ်လို့ပြောမယ်အခွင့်တော်နောက်ကိုမလိုက်နဲ့အလိုတော်နောက်ကိုလိုက်အာမင်အခွင့်ရှိတယ်ငွေနောက်လိုက်လို့စီးစင်ဖြစ်လိုက်ဘာဖြစ်လဲငွေရတတ်တဲ့သူကားတဲ့ငါစီးစင်ကြီးခိုင်ခံ့သောမျိုးဖြစ်တယ်ပြီးတော့ပါအဲမျိုးရောကဘာဖြစ်လဲအဲဘာလဲမြင့်သောမျိုးရိုးနဲ့တူတူထင်တတ်တယ်တူတူပြစိတ်ဘာဖြစ်စိတ်ကမြင့်နေတာလူကတော့စင်ညာကိုသွားပါတဲ့ကျွန်တော်အသေးမှသူမသိဘူးဘာဖြစ်လို့လဲငွေရတတ်တဲ့သူကနိုင်ငံတော်ကိုမဝင်ရဘူးဒါဖရဲနှုတ်ပတ်တော့နိုင်ငံတော်မဝင်ရတဲ့သူကချီဆောင်ခြင်းလုံးဝမပါဘူးဆရာတော်ပြောမယ်ဒါနှုတ်ပတ်တော်ကိုရှိတယ်နှုတ်ပတ်တော်ကိုရှိတယ် sorry ပဲနိုင်ငံတော်နဲ့မြောက်တဲ့သူကဘာမှမသိဘူးဘာမှမသိဘူးနိုင်ငံတော်နဲ့မြောက်တဲ့သူကဘာလုပ်လဲမိုးလင်းမိုးစိုးပစံရှာပဲပစံကြမယ်အဲဘွက်ဝက်ဝက်လိုပဲချီရပဲမြေကြီးရပဲသူတူတူနာမြုံကြည့်လိုက်ဘာလို့လဲသူတတိယတည်းတရားပဲလော့ဂီစီးစိန်တော့ပဲသူဘာလို့နေလဲအစစ်ခံနေတာလော့ဂီစီးစိန်တော့ပဲစီးခံနေတာဒါကြောင့်ချစ်တော်မရောက်စီတိုင်းဒီနေ့ကျွန်တော်တက်တော့ပြင်ဆင်အောင်အချိန်မရှိတော့ငါဒီနေ့တက်ရှင်နေတာငါ့ကိုဖျားပေးတဲ့အချိန်ဖျားငါ့ကိုပေးတဲ့ချမ်းမာခြင်းဖျားငါ့ကိုပေးတဲ့အသက်တင်ကိုအသက်ရှိသေးတယ်ဟုတ်တယ်မလားအေးမသေးသေးဘူးလေအဲ့ဒါအသက်ရှိတာအဲ့ဖျားပေးတာတင်ကို stay alive right အဲ့ဒါဖျားပေးတာအသက်ရှိတယ်ပြီးတော့တင်မှာအချိန်ရှိတာရှိတယ်တင်အသက်ရှိရင်တင်မှာ24နာရီတင်ပိုင်ဆိုင်တဲ့အချိန်Okay? အဲ့တော့တင်းမှာအတက်လဲရှိတယ်အချိန်လဲရှိတယ်တင်းမှာအားရင်နေဖျားပေးတော့ချမ်းမှချင်းနေ Okay? အဲ့ဒါဘသူ့အတွက်စေခံမလဲ
ဒီနေ့ပေးခြင်းနဲ့ message အဲ့ဒါပဲအာမင်ချက်သုံးမြောက်ရောက်စီတိုင်းအခွင့်တော်နဲ့မသွားနဲ့နော်အခွင့်တော်နဲ့သွားရင်မောမယ်နော်အလိုတော်ကြီးဒီမှာဘာပြောနေလဲဒီနှုတ်ကွယ်လေးတခမ်းမှလည်းဖခင်ကျွန်တော်နိုင်လိုက်ရတာအများကြီးဒီတခမ်းလေးမသက်ချောင်း24ကိုကျွန်တော်နိုင်လိုက်ရင်နောက်3နိုင်လောက်ကျွန်တော်ထပ်ဟောလို့ရတယ်နောက်3နိုင်လောက်ထပ်ဟောလို့ရဒီတခမ်းလေးနဲ့ဝိညာဉ်ကအထဲမှာဖွင့်ပြတာအများကြီး okay အဲကျွန်တော်ဒါမဲ့ကျွန်တော်ဖျက်ရတော့မယ်ကျွန်တော်သိတယ်ဒါကြောင့်ချက်သုံးမြောက်စီတိုင်းဒီနေ့ဆရာကဆုံးတတ်တော့မယ်။ဘာပြောလဲ?အဘယ်သူမြတ်သခင်နှုတ်စေခံလို့မခံနိုင်ဘူး။အဲ့တော့ပြောပြမယ်။လော့ကီစီစဉ်တော့ကိုမလိုက်ပါနဲ့။နော်။ကြွယ်ဝမယ်ချမ်းသာမယ်အောင်မြင်တာတွေလိုက်ဆရာမလို့။အဲ့နောက်မလိုက်နဲ့။အဲ့နောက်လိုက်ရင်သင်ဘာဖြစ်လဲ?လိုက်လို့ရတယ်။သင်လုံးလို့ရတယ်။သင်ပတ်စံရှာလို့ရတယ်။ပတ်စံရှာလာရင်ပတ်စံရတဲ့သူကဘာဖြစ်သွားလဲ?ငွေရတတ်တဲ့သူကဘာဖြစ်လဲ?ယုံကြည်ခြင်းလမ်းကလွဲပြီ။နှုတ်ကပတော်ပြောတာပါ။နှုတ်ကပတော်ပြောဆရာတော်တို့ပြောတာမဟုတ်ဘူး။နော်ငွေရတဲ့တူဘာဖြစ်လဲအဲငွေရတဲ့တူဝင်ရတဲ့တူလောကမှာတိတ်ကြောက်ဆရာကောင်းတယ်နော်ငွေရအောင်မလုပ်နဲ့ဘုရားသခင်ပေးယူလိုက်ကျွန်တော်လည်းပတ်စံလိုတယ်သိတယ်ကျွန်တော်ပတ်စံလိုတာဘုရားသိတယ်ကျွန်တော်စက်ကူနဲ့တုံးလို့မရအောင်တိတ်ရွက်တွေနဲ့တုံးလို့မရအောင်ပတ်စံနဲ့ပဲတုံးလို့ရဘုရားသိတယ်မိတ်ဆွေသင်ပတ်စံနဲ့ပဲတုံးလို့ရအောင်ဆိုဘုရားသိတယ်သင်ဘုရားသားသမီးမလား right အေးမစိုးရင်လည်းဘုရားကသင်ပါလို့လဲဆိုအကုန်သိတယ်ဘုရား okay ဒါကြောင့်ဒါကြောင့်မလို့ဆရာပြပြမယ်No. နောက်တစ်ခုပါပြောလဲ။တုတ်တန်ကျမ်းခန်းကြီး28အငယ်22နောက်ဆုံးပြောမယ်။တုတ်တန်28အငယ်22မှာ22မှာ22မှာ Proverbs 28:22 မှာငွေရတဲ့ချင်းကအလင်းမြန်ပြုတ်သောသူသည်တဲ့မနာလိုသောသဘောရှိတတ်၏။ကောင်းပြီနဲ့မြေကြီးမတူငါစကားတည်တယ်။မလား။မလား။ဘုရားပြောတဲ့စကားငွေရတဲ့ချင်းကအလင်းမြန်ပြုတ်သောသူသည်မနာလိုသောသဘောရှိတယ်။နှုတ်ကတော်ပြောတာပါ Proverbs 28နော်တုတ်တန်ကျမ်းခန်းကြီး28အငယ်22မှာ22မှာဘာပြောလဲနောက်တစ်ဖန်စင်းရဲခြင်းတို့ရောက်မည်ဟုမအောင်မိတတ်ဘူး။ငွေရတဲ့ခြင်းကအလင်းမြန်ပြုတ်တဲ့သူတွေဒါကြောင့်မိတ်ဆွေဆရာပြောခြင်းတယ်ငွေကနောက်ကိုမလိုက်နဲ့ငွေကိုလုံးဝမလိုက်နဲ့ဘာလို့လဲငွေကနောက်လိုက်ရင်ဘာဖြစ်သွားလဲယုံကြည်ခြင်းတရားလမ်းမှာလွဲတယ်နော်ယုံကြည်ခြင်းတရားလမ်းမှာလွဲတယ်ငွေရဘာဖြစ်လဲပျက်စီးခြင်းရဲ့ဘာဖြစ်လဲငွေဒီပျက်စီးခြင်းရဲ့မူလအရင်းမြင်းလို့ပြောတယ်နှုတ်ပတ်တော်ဟုတ်တယ်နော် excuse me ဘာဖြစ်လဲငွေဒီဘာဖြစ်လဲပျက်စီးခြင်းရဲ့မူလအရင်းမြင်းအသိကြောက်ဆရာကောင်းတယ်ဒါကြောင့်မလို့ငွေနောက်ကိုမလိုက်နဲ့ငွေနောက်လိုက်တဲ့ဆိုဘာဖြစ်လဲယုံကြည်ခြင်းလမ်းမှာဘာဖြစ်လဲလွဲသွားကြလိမ့်မည်အဲ့ဒါကြောက်ဆရာကောင်းဆုံးပဲ okay ဘာလွဲသွားလဲယုံကြည်ခြင်းတရားလမ်းလွဲတာအဲ့ဒါကြောက်ဆိုအကြောက်ဆရာကောင်းဆုံးပဲโอเคဒါကြောင့်ငွေနောက်ကိုမလိုက်ပါနဲ့ငွေကဘုရားသခင်ကဘာဖြစ်လဲဩမလုံးနဲ့မလုံးနဲ့เนาะငွေနောက်ကိုမလိုက်နဲ့ငွေနောက်ကိုလိုက်တဲ့သူကသွားတာပဲပျက်စီးတာပဲเนาะဒါကြောင့်မလို့ဆရာဒါလေးကလည်းနောက်ဆုံးဆုံးသက်ခြင်းနဲ့အဆုံးသက်ခြင်းနဲ့ hallelujah hallelujah ဘုရားသခင်ကဒါကြောင့်မလို့ဘာပြောလဲတခင်နှုတ်စေခံလို့မရဘူးတဲ့တခင်နှုတ်စေခံလို့မရဘာဖြစ်လဲတဦးကိုမိကုန်မယ်တဦးကိုမခံမညာပြုမယ်โอเคအဲ့တော့ချစ်တော်မရောက်စီတိုင်းဒီနေ့ကျွန်တော်တက်တာမှာပြင်ဆင်ရအောင်ငါတို့ဒီနေ့ဘသူနောက်လိုက်နေလဲเนาะဘသူနောက်လိုက်နေလဲအေးဘုရားသခင်နောက်လိုက်ပါလားဘသူနောက်လိုက်ပါလဲတိတ်ကြောက်ဆရာကောင်းတယ်ဒါကြောင့်ဆရာကအခုပြောနေတာအလကားမဟုတ်ဘူးလောကမှာကြောက်ဆရာကောင်းဆုံးကဘာလဲဘုရားနဲ့လွဲသွားလို့ကြောက်ဆရာကောင်းဆုံးပဲโอเคဘာဖြစ်လို့လဲအခုအချိန်မရှိတော့ဘူးအခုအနာကပ်ပြီးလွဲသွားတော့ပြီဗျာတက်တက်သားလုံးလဲငါတို့ယုံကြည်သူလောက်လာပြီးတော့ဟမ်အာပြောတော့လဲယုံကြည်သူဟမ်ပြောတော့လေယုံကြည်သူဖခင်ကြောင့်လည်းတက်လိုက်ရတာနှစ်ပေါင်းမနေတော့ဘူးဘယ်လောက်ရှိတယ်ဖခင်ကြောင့်တက်ရတာနှစ်ပေါင်း20 30ရှိပြီဟုတ်တယ်နော် Sunday ဆိုမတော်ဘူးလားသွားတယ်နှုတ်ကတော့လည်းမခံယူခံယူ hallelujah လေးပြောလိုက်ထားခုံလိုက်လက်ခုပ်တွေတီးလိုက်ဟမ်ဥမာချွေးတာရယ်ဆားလိုက်အလူငွေလေးတောင်းလို့ထက်လိုက်ရတာအမျိုးဆုံးခေါင်းစဉ်ပေါင်းဆုံးတက်ပြီးတော့ဟမ်နှစ်ပေါင်းများစွာယုံကြည်လာပြီးတော့အေးဖခင်ပြန်လဲသိစေခံနေကြမှာခင်ဗျာခြံခဲ့ရင်သွားပြီဗျာသွားပြီဗျာခင်ဗျာတော့ရှုံးတဲ့လူလောကမှာမရှိတော့ဘူးဒါကြောင့်ဆရာပြောခြင်းနဲ့ဒီနေ့ဘာဖြစ်လဲငွေကိုမတက်မဲ့ပါနဲ့ဘာပြောလဲတခင်နှုတ်စေခံလို့မရဘူးဒါဖះစကားဆရာထွန်းထွန်းစကားမဟုတ်ဘူးโอเคဖះစကားတခင်နှုတ်စေခံလို့မရဘူးတဦးကိုမိကုန်မယ်တဦးကိုပါလို့မယ်မခတ်မညာပြုမယ်တဦးကိုမုန်းမယ်တဦးကိုချစ်မယ်အဲ့တော့ဒီနေ့ login season နေလဲကျွန်တော်တို့လိုက်ဆရာမလို့โอเคအရေးကြီးတာဖះနောက်ကိုလိုက်ပါနိုင်ငံတော်ကိုဆံရပါနှလုံးသားအရေးပြားလီးဖို့အသက်တော်ပြည့်စင်ပါโอเค
ပြင်ဆင်မှာအဲ့ဒါမှာခင်ဗျာဗျာဒိတ်ရအောင်ဗျာဒိတ်မရရင်တော့ဖြာလိုက်သွားမယ်နော်ပြန်မှတ်ထားပါယုံကြည်သူရင်တော့ဆုံးပြောမယ်ခင်ဗျားတို့တဲမှာကိုစီယုံကြည်သူရောက်စီတိုင်းကကိုယ့်ရဲ့အဖေရဲ့ဗျာဒိတ်ကိုကိုသိကိုသက်တာမှာမြင်တွေ့ရမှလို့တယ်အဖေရဲ့ဗျာဒိတ်ကိုကိုမရရင်ဖွင့်ပြခြင်းကိုကိုကိုယ်တိုင်မရှိရင်ကိုယ့်ကိုအဖေရဲ့ဖွင့်ပြခြင်းကိုမရှိရင်ခင်ဗျားတို့ဗျာဒိတ်မရှိရင်ဖြာလိုက်သွားလိမ့်တော့ပေါ့နော်ဖြာလိုက်ဆိုတာသိရောအသေးဆုံးနဲ့မှတင်ញံကိုရောက်သွားလိမ့်မယ်โอเคအခုဆိုဘယ်လောက်ဒီအသေးဆိုးလဲတို့လားအသေးဆိုးတာမှာအခေါင်းတော်အခေါင်းထဲအောင်ထွက်ခွင့်မရဘူးကျန်မြေကြီးအောက်ထဲမှာမြေကြီးပိပြီးသေးတာပိတ်ပြီးသေးတာဖြာတော်လိတ်ခွင့်မရှိဘူးတည်သွားလို့အများကြီးပဲဟုတ်တယ်နော်ဒါကြောင့်ကျွန်တော်ပြောချင်တယ်အခုဖခင်ရဲ့နောက်ဆုံးပြောတဲ့စကားပါလေတခင်တို့စိတ်ခံလို့မရဘူးရိုးရိုးလေးပဲရိုးရိုးလေးမေးစေဒီနေ့ဘသူ့ရဲ့အစေကိုခံမလဲဖခင်သခင်ရဲ့အစေကိုခံမလားလောကီစည်းစိမ်အစေကိုခံမလားတတိယရွေးချယ်ခြင်းโอเคဖယားကိုအစေကိုခံတဲ့သူကဘာဖြစ်လဲ။ဩဖယားကတော့ဘာလုပ်လဲမဆမယ်။ဖယားရဲ့ဝိညာဉ်တော်ကတင်းကိုဘာလုပ်လဲ။တင်းခံယူခြင်းတဲ့အရာကိုဖယားကမဆမယ်။ဖယားလူတွေသိချင်းရောက်ပို့လာလိမ့်မယ်။မဆိုရင်လေဖယားလူတွေပို့လာမယ်။တင်းထဲမှာရှိတဲ့အရာတွေအားလုံးဖယားရှင်းလိမ့်မယ်။โอเคပြီးရင်ဖယားသခင် fully လုပ်တဲ့ 100% တရားခံတော့ဖယားရဲ့ဝိညာဉ်တော်ကတင်းထဲမှာချိန်ဝတ်မယ်။ပြီးပါလို့တင်းကဖယားလမ်းထဲကိုလိုက်သွားလိမ့်မယ်။ဖယားရဲ့တရားလမ်းထဲကိုအထက်ကဝိညာဉ်ကနေသွေးဆောင်ဥဆောင်သွားတဲ့ကံတင်ပါသွားလိမ့်မယ်အဲ့ဒါမှနိုင်ငံတော်တွေရောက်တော့မှတင်းထဲမှာတရှင်းလို့ပြီးရင်နိုင်ငံတော်ရောက်လာနိုင်ငံတော်တွေရောက်မှ rapture မှာပါမယ်ဝင်ရတတ်တဲ့ကောင်ကနိုင်ငံတော်ဝင်ဦးတဲ့နိုင်ငံတော်တွေမဝင်ရဘူးတဲ့ပြောပြီးသားအဲ့ကောင် rapture လည်းမပါဘူးဒါဆောက်ကြည့်လိုက်ဆက်ပြောလို့ပြောတာအဲ့ဒါနှုတ်ကပတ်တော့နော်ဖယားပြောတဲ့နှုတ်ကပတ်တော့အဓိပ္ပာယ်ဒါပဲငွေရတတ်တဲ့သူကနိုင်ငံတော်ကိုဝင်ခဲ့တယ်ပြောကြတာမဝင်ရနိုင်ငံတော်ဝင်ရတဲ့ကောင်ကနိုင်ငံတော်တွေမှာမရှိလုံခြုံခြင်းမရှိခွဲခါခြင်းမရှိခြိဆောင်ခြင်းမှလည်းမပါဘူး။ Okay အဲ့ဒါပဲအဓိပ္ပာယ်။အဲ့တော့ဘာဖြစ်လဲ?နိုင်ငံတော်တွေမှာမရှိတဲ့ကောင်တွေဘယ်လိုလဲ?လော်ကီစီစဉ်ကိုအစီခံတဲ့ကောင်တွေ။ဝိညာဉ်မရှိမနိုင်ကြပါသေး။ဒါကြောင့်ချင်းဆောင်ရောက်စီတိုင်းဒီနေ့ကျွန်တော်တို့ဟာလော်ကီစီစဉ်ကိုအစီခံမလား?ဖယားသခင်အစီကိုခံမလား?အာမင်။ကျွန်တော်ကတော့အားပေးခြင်းနဲ့ဒီချိန်မှာနောက်ဆုံးသောကာလနောက်ဆုံးချိန်ဖယားသခင်ပြန်လဲတင်ဆက်ဖို့အမတန်နီးနေတဲ့ချိန်မှာတင်ဟာကပ်ပြီးတော့เนาะကပ်ပြီးတော့မချန်ခဲ့စေနဲ့เนาะဖယားနိုင်ငံတော်ရောက်အောင်တိုးဝင်ပါနိုင်ငံတော်ရှာပါနိုင်ငံတော်အတွက်တင်းရဲ့အတ္တတော်ကိုပေးပါတင်းရဲ့အချိန်ကိုပေးပါတင်းရဲ့ရှိသမျှအရာအလုံးနိုင်ငံတော်တွေစိုက်ပျိုးပြီးတော့ဗာဖြစ်လဲခံယူပါအဲ့ဒါမှနိုင်ငံတော်တွေရောက်မှတင်းဗာဖြစ်လဲတင်းလွတ်မြောက်ခြင်းရမယ်အလုံးစုံလွတ်မယ်เนาะပြောချင်နိုင်ငံတော်တွေရောက်ရင်ဗာဖြစ်လဲတင်းညာကိုလည်းလွတ်သွားလိမ့်မယ်ဟာလေလုယာအေးနိုင်ငံတော်တွေရောက်တဲ့လူကတင်းညာကိုလွတ်မှာခြိဆောင်ခြင်းမှာပါပါနိုင်ငံတော်တွေမြောက်လူမပါဘူးမပါဘူးပါဘူးဘာဘယ်တော့မပေါ့ဆက်ပြောမြုံကြည့်လိုက်โอเคဒါကြောင့်ဒီနေ့ချစ်တော်ရောက်စီတိုင်းအဘယ်သူမြတခင်တို့စိတ်ခံလို့မရပါဘူးဘုရားသခင်အစေကိုခံမလားလော်ဂီအစေကိုခံမလားအရောက်စီတိုင်းကိုဘုရားသခင်ကောင်းကြီးပေးပါစေခဏလေးဆုတောင်းပေးမယ်ဖာပြရှင်ကိုတော့ခြေဆုတင်ဒီနေ့ပေးတဲ့နှုတ်ကပတ်တော်နဲ့ခြေဆုတင်တယ်ကိုတော့ခြေဆုတော်ကြောင့်ကိုရှင်ပြဒီနေ့ကိုတော့ဖွင့်ပြတယ်နှုတ်ကပတ်တော်အားဖြင့်အသက်တာမှာတာ၍မြင်တွေ့စရာအကြောင်းနဲ့တာ၍အသက်ရှင်စရာအကြောင်းနဲ့ဖြစ်စီလို့ကိုတော့ခြေဆုတင်ပါတယ်နေနေတဲ့အရာများကိုဖွင့်ပြပြီးလို့ကျေးဇူးတင်တယ်ကိုရောအလိုချင်ဆုံးကိုရောအလိုတော်ကပါလေဖယားသခင်အစီကိုခံတာပဲလို့ချင်တယ်ဖယားရဲ့အလိုတော်ထဲမှာအသက်ရှင်တာပဲလို့ချင်တယ်အခွင့်တော်ထဲမှာအသက်ရှင်နေတာကိုဘုရားမလို့ချင်ပါဘူးဒါကြောင့်ဒီနေ့ကိုရောရှင်ပြဒီနေ့လော်ကီစီစဉ်နေသားတို့အသက်ရှင်ဖို့ကိုရောအသက်ပေးထားတာပေါ့ပေါ့ကိုရောရဲ့အစီကိုရောရဲ့အလိုတော်တွေအသက်ရှင်ဖို့ကျွန်တော်ကျွန်မရောက်စီတိုင်းကိုကိုရောအသက်ပေးတယ်ကျမ်းမာခြင်းပေးတယ်ငွေချေးတွေပေးတယ်ကောင်းချီးတွေပေးတယ်ကိုရောနိုင်ငံကိုရောအလိုတော်တွေဖြစ်တယ်ဒါကြောင့်သင်တို့ဒီခရစ်တော်ဖို့ဖြစ်ကြကြီးယောခရစ်တော်နိုင်ငံတော်ခရစ်တော်တဲ့အသက်ရှင်တော်တာပြီးရောက်ဆံဖြစ်စီဖို့ယေရှုနာမနဲ့ကောင်းချီးပေးပါလေ။ကောင်းချီးပြချေးဆုတင်တယ်ဒီထဲမှာမချမ်းမာတဲ့သူတွေကိုနာဆင်မသာယေရှုခရစ်တော်ပြိုင်နာမနဲ့ချမ်းမာခြင်းကိုဆေလွတ်ပါလေ။ဒီထဲမှာကောင်းချီးမလွတ်မြောက်တဲ့သူတွေနာဆင်မသာယေရှုခရစ်တော်ပြိုင်နာမနဲ့လွတ်မြောက်ခြင်းကိုဆေလွတ်ပါလေ။ခြေဆုတော်ပေါ့ချီးမွမ်းတဲ့ခရစ်တော်ပြိုင်နာမနဲ့အယုတ်စတဲ့ကိုကောင်းချီးပေးဆက်ကြတဲ့ကောင်းချီးပေးဆုတောင်းပါလေဖာပြတ်ကေ။အာမင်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 ဟာလေလုယာ။